ဒီတော့ထိတိမိသားစုဝင်ရဲ့ခုံမျိုးတွေမှာမင်္ဂလာမက္ကင်ကုက္ကရလမ်းမကြီးဖြစ်မြောက်ရေးအလူရောင်ရေးချက်တသိန်းထူရမှုအတွက်ခုံမျိုးလာလက်ခံပေးနေမှာဖြစ်ကြပါတယ်ရှင်။ ဆန္ဒရှင်မြန်မာမြတ်သုံးပါးနဲ့နှစ်ဖက်သောမြို့အောင်များဦးထိတာပန်းစင်လေးရဲ့ကိုစုံမှုအောင်မသိတဲ့တားတပုံးနေတဲ့သမီးမြတ်ဒေသူမိုးမင်းမြမအထေဆိုင်မိသားစုမှာစက်သိန်းတရားနဲ့ညီများသောဓမ္မစာရီယောဂီကျောင်းဆောင်အခန်းတစ်ခန်းပထမအကြိမ်လူတော်ဝေးချက်ဆယ်သိန်းထူရမှုအတွက်ဂုဏ်ပြုလာလက်ခံပေးနေမှာဖြစ်ကြပါတယ်ရှင်။ ဆောကြည်မောင်ကုတန်းထက်တော်ကြီးစုရဲ့ညောင်ကလာပအဝိုင်းမှာမင်္ဂလာမက္ကင်ကုမရီလမ်းမကြီးဖြစ်မြောက်ရေးအလီရောင်ရဲ့ချက်တသိန်းထူရမှုအတွက်ဂုံမြူလာလက်ခံပေးနေမှာဖြစ်ကြပါတယ်ရှင်။ ဆန္ဒရှင်မိဘများအားရည်စွေးဦးထွန်းသောတော်မျိုးမမကြီးတားမောင်အောင်ကျော်သောသမီးဖြူမမသောတားမောင်ပြည့်သောမိသားစုတာကိတာမြို့နယ်မှာမင်္ဂလာမက္ကင်ကုက္ကရလမ်းမကြီးဖြစ်မြောက်ရေးအလှူရောင်ရေးချက်တသိန်းထူရမှုအတွက်ဂုံမြူလာလက်ခံပေးနေမှာဖြစ်ကြပါတယ်ရှင်။ ဒါတူဒါတူဒါတူဆန္ဒရှင်ကွယ်လွန်သူဖခင်ကြီးဥမ္မောင်ကွာရည်စွေမိခင်ကြီးရောကျန်အားအမှုထကသာသမီများဖြစ်ကြပါသောကိုသန်းစင်ထွန်းတို့ဖွင့်ခိုင်းဤမပွင့်ဝင့်လေးမြင်းမြစ်တို့စေတက်ကတို့နှစ်ရှေမြောက်ကလာပါမြို့နယ်မှာစက်သိန်းတရားနှင့်ဒီများသောဓမ္မစာရီယောဂီကျောင်းဆောင်အခန်းတစ်ခန်းပထမအကြိမ်အလှူရောင်းရေးချက်3,500လူထုမှုအတွက်ဂုံမြူလာလက်ခံပေးနေမှာဖြစ်ကြပါတယ်ရှင်။ ဒေယာဆာယံတေယနလုံးကျေတရားဝေအာယံပြုချာယနေ့သာသနာတော်နှင့်2582ခုနှစ်မြန်မာတို့ရဲ့ဝါဟကောဇာတက်တဲ့1300ရာ80ပြည့်ဦးနှစ်ဒုတိယဝါဆိုလဇန်9ရက်နေ့ခရစ်နှစ်2021ခုနှစ်ဇူလိုင်လ21ရက်နေ့ရန်ကုန်တိုင်းဒေသကြီးမြရန်ကုန်းမြို့နယ်တရားလေးလမ်းဝ သာသနာရေးနှင့်ရည်ကြွယ်မှုဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနစဘူသတိဓမ္မဘိမ္မာန်တော်ကြီးအတွင်၌ရန်ကုန်တိုင်းဒေသကြီးမြရန်ကုန်းမြို့နယ်အမှုပြုလျက်မြို့နယ်အသီးသီးချင်းရွာအသီးသီးရပ်ွက်အသီးသီးဒေသအသီးသီးကျောင်းတက်အသီးသီးတို့၌ဂရင်းသုံးစံပြောဟိုလေးရောင်းမှုကြားလျက်ပရိယပတိမသာသနာတောင်းဝန်တရားတို့ကိုစူးစမ်းမဲ့ရောက်ပွားများအားထုတ်တော်မူကြသည်။တန်ဃာတော်အရှင်မြတ်၏ဘုန်
ဒါပတ်စင်းလေးရဲ့ဆိုတော့ငါဆွမ်းအမအလူကအလူအမကျွန်တော်ကကြောင်းအမဘုရားတကဘုရားအမဓမ္မဒါနကုသိုလ်ရှင်အတိတိတို့နေရမုန်တဒေသကြီးနယ်လုံးဆိုင်ရာဓမ္မရတိနိပါဒကုသလဒါနသာသနာပစ္စယနုကဟာလာစဉ်ပစ္စည်းလေးပါထောက်ပံ့ရေးအလူရာအတင်းကြီးဤပစ္စည်းလေးပါကိုခံယူပြီးဝေယဝဆလူငယ်ပေါင်းမဲ့အပေါင်းတွေလောအပ်ဒါနကိုခံယူလေရဲ့ဓမ္မရတိသာသနာနုကပေမဝေယဝဆအတင်းကြီးမှကြီးမွန်လေရဲ့နှစ်စင်မပြတ်စင်ရင်ချင်းမှပြုလို့အတ္တ23ကျင်းမြောက်
ဓမ္မရန်တိမောဟဝိပဒနာ၅ရက်အတိတ်ကံနေမြင့်အထုတရားစကံဝကြီး၄ရက်မြောက်သောနေ့ဤ၄ရက်နောက်သောနေ့ပေါ်တွင်အမြတ်ဆုံးသောတရားအလိုတော်ကိုတရားကြည့်ပြုစွာလာရောက်ပိတ်တွင်ကြတဲ့ဓမ္မဒါနကုသိုလ်ရှင်ကြီးများကတော့ဒေါ်ယူယူမင်းဒေါ်ရီရီအေဒေါ်ခင်ခင်စုဒေါ်ပြပြဝင်ဒေါ်မြင့်မြတ်စံဒေါ်နန်းတန်တန်ဝင်တမမေဆွေညီမများကနေပြီးတော့ပေါင်းစုတဲ့ကောင်းမှုမင်္ဂလာအပြင်လူလန်းဆက်ကပူဇော်ချခြင်းဖြစ်ပါလေ။အထက်ကအမြတ်ဆုံးသောတရားအမျိုးရှင်ဓမ္မဒနာကုသိုလ်ရှင်ကြီးတို့သည်အမြတ်ဆုံးသောတရားအမျိုးတော်ကိုပြည့်လူချသည့်ပြင်မာကာလဒါနအနည်းအပြည့်တဏ္ဍဘုံအာယုပုလိရဲ့ဝါဆိုသင်္ကန်းလျာနှင့်တကွဓမ္မပူဇော်တော်မူချက်၅သိန်းတို့ကိုလည်းပဲလူလန်းဆက်ကပူဇော်တော်မူပြုကြပါလေ။တို့ပြေတော်ဆောက်ရွှေပောက်ကံမြို့နယ်ဆက်မြရက်ကွက်နေဦးချစ်တန်းတို့ခြင်းမြမိသားစုအမှတ်900ကုပကံလမ်းမှာခါဗရငွေရီတာမြေဆယ်မိနစ်ဒီရနေတဲ့နဝမှာလူတော်ငွေချက်တဲ့ဦးမြတ်ဤတော်တိတိဤမိသားစုအမှတ်တော့အောက်ပုံစိတ်လာရှိရက်ကွက်မြန်ကုန်းမြို့နယ်ရန်ကုန်းမြို့မှာမင်္ဂလာမက်ကင်ကွန်ကရစ်လမ်းရောကြီးချင်းမြောက်ရည်နဲ့မှတ်ဒီလူတော်ငွေချက်တဲ့မြောက်ကလာပါမြို့နယ်နိဗ္ဗာန်ကုသဒါနအသင်းမှာခုနှစ်မြင်းဆောင်2018အတွက်လူရှင်946ဦးမှာအလူတော်ငွေစုစုပေါင်း33,600ကျားရေနာမြတ်သုံးမှနမတော်မြတ်ပါဗျာမြတ်တာပန်းစင်ကျေးဇူးဆက်သောအားဖြင့်မောကုံမြို့ကိုမြင့်တာယာရနေကိုစုံမောအောင်မတဲတဲတာထပုံလျံတမီမြတ်တဲစုမောမင်းမြမအထက်ဆိုင်မိသားစုကနေပြီးတော့မှဓမ္မစာရိယောဂီကျောင်းဆောင်အခန်းတစ်ခန်းနဲ့နေတဲ့နဝကမအနုတော်ငချက်သိန်းတရားမှာပထမအကြိမ်ချက်ဆက်သိန်းတို့ကိုတရားမြတ်ဉာဏ်ရှိပြီလူသားစက္ကပူဇော်တော်မူကြပါလေဆက်လက်ပြီးတော့ရန်ကုန်မြို့မြောက်ကလာပမြို့နယ်တိရိကန္တာအိညာအခန်းဆက်နဲ့တိုင်နဲ့မေကွယ်လွန်သူဖတ်တဲ့ဦးတည်မြင့်မတည်မြင့်ဒေါ်စောကြည်မောင်ကိုတန်တဲ့လူအောင်ယေရှု၍မင်္ဂလာမက်ကင်ဓမ္မရာဇီပြုနာရတဲ့မန္တီလူတော်ငွေချက်တသိန်းပါကစ္စတန်မြို့နယ်10ရက်ကွယ်ခန်းရွှေဝါလအမှတ်1198မြန်ဆောင်ကကြီးနိမိမများယေရှု၏အထွန်းစွာတော်မြတ်မမငိမ့်တာမအောင်ကြစွာတမီဖြိုးမမစွာတာမောင်ပြည့်တော်မိသားစုများမှာဓမ္မဘုရားမင်္ဂလာမြတ်တယ်လမ်းတော်ကြီးဖြစ်ပါရတဲ့မန္တီတော်ငချက်တသိန်းကွယ်လွန်လိုမှတ်ကင်ဦးမောင်ကိုအားယေရှု၍ရန်ကုန်မြို့မြောက်ကလာပါမြို့နယ်စေတကတုနှစ်ရှိခေမာတီလန်ဂန်ရဲ့မြန်ဆောင်258နိကောလုံဘာကနေဦးမောင်ကွာယေရှု၏မိခင်ကြီးဒေါ်ချန်အားကုသတာပန်းစင်ကျေးဇူးဆက်တော်အားဖြင့်တမီးကိုတန့်စင်ထွန်းမပွင့်ဒေါ်ပွင့်တမီးကိုတန့်စင်ထွန်းမပွင့်ခိုင်မြေမပွင့်ပွင့်လွင်တမီးမြင့်မြင့်တူတူကနေပြီးတော့ဓမ္မစာရိယောဂီကျောင်းဆောင်အခန်းတစ်ခန်းနဲ့တွင်မြည်တဲ့နမကမ္မအမှုတော်ငွေစက်သိန်းတရားမှာပထမအကြိမ်စက်သိန်း90လုံးကိုလှူဒန်းဆက်ကပူဇော်တော်မူပြုကြပါမယ်သင်္ကန်းမြို့မြို့နယ်နိဗ္ဗာန်ကုသလဒါနအသင်းမှာခုနှစ်မြန်ဆောင်2018အတွက်လူရှင်290ဦးထံမှအလူတော်ငွေ73,500လို့လူလန်းဆက်ကပူဇော်တော်မူပြုကြပါတယ်။တပန်တာဂိတမြို့နယ်နိဗ္ဗာန်ကုသလဒါနအသင်းကြီးမှာခုနှစ်မြန်ဆောင်2018အတွက်လူရှင်98ဦးထံမှအလူတော်ငွေ35,000ချက်တို့ကိုတရားပြုဉာဏ်ရှင်ပြည့်လို့လူလန်းဆက်ကပူဇော်တော်မူပြုကြပါတယ်။အထက်မှာလူရှင်များနေတဲ့ကောင်ကယန္တိယဝိသီတိမှာတရားနာတရားထိုင်ကြရတာကြပြီးပုံတော်အမေအမညီကောင်မောင်နှမဆွေတော်မျိုးတော်ယောဂီသူတော်စင်အားလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော့နိဒန္နဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသကနိပါဠိတော်ဝိသုဒ္ဓိမေအထက်ကနဲ့မဟာတိကမဟာတိပ္ပဒံပါဠိတော်နဲ့မူလပဏ္ဏတပါဠိတော်ရထဝိနိတတော်ဝိသုဒ္ဓိ9ပါးယထာ90ဥပမာပြဝိပဿနာအလုစင်တရားတော်ဤတရားတော်ကြီးကမဟာကျမ်းနဲ့နာကျမ်းကြသည်မည်တရားမိုင်းရှင်မြတ်တော်မူသောသုံးလောကထွတ်ထားတပည့်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တ၃ကြိမ်ဖြင့်ညီညာဖြားဖြားကရောလိုက်ကြပါအောင်စုနမောတဏ္ဍာဘေရဝါဒောဘေရဝါဒောတဏ္ဍာတံဘုဒ္ဓံနမောတဏ္ဍာဘေရဝါဒောဘေရဝါဒောတဏ္ဍာတံဘုဒ္ဓံ
ဗုဒ္ဓ၏အလိုတော်ကြာကျေးဇူးတော်ရှင်အရဟံတသုဖြစ်တော်မူသောမောဂုံဆရာတော်ဘုရားကြီးညံတော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေတာတိကုံတော်မူခဲ့သောမူလနှဖျားလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားဘုရားရွတ်ပပူဇော်ပြီးတရားဝင်ဆလိုက်ကြရအောင်တက်တမြအရေးကြီးတယ်လို့မှတ်ရမယ်เนาะအဲ့တော့အလုတ်တဲ့အလုတ်ပေးတရားကိုပိုင်ပိုင်နိုင်နိုင်ရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြအတိုင်းစัจจနာနားလည်သိရှိသဘောပေါက်ပြီဆိုရင်ဘယ်နေရာဘယ်ဒေသဘယ်ဌာနဘယ်ဧကမဘယ်အထုအလုတ်လို့ရတာအစဉ်ပြေချုံမိသွားပြီအကြောင်းရဲ့အကျိုးရဲ့အကောင်းရဲ့အဆိုးရဲ့အမှားရဲ့အမှန်ရဲ့ကိုဝိပန်ပိုက်ချစစ်စစ်တက်သွားပြီဆိုရင်တော့ဘယ်နေရာအထုအထုသူတော်ကောင်းတို့အမှားမတွေ့နိုင်တော့ဘူးလို့မှတ်ရမယ်เนาะဒါကြောင့်မလို့အနန္တတေကျင့်သရှင်မဟုတ်ဆိုတော့ဘုရားကြီးကရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကလည်းတိတိကျကျဆုံးမတော်နဲ့ဩဝါဒပေးတော်မူထားခဲ့ဒိဋ္ဌဓမ္မပတ္တဓမ္မဝိဒိဋ္ဌဓမ္မတိဏဝစီကိသောအပရပစေယောဝိတာရစ္ဆပတ္တဝိကတကထံကထောယေဆိုရမှာအေဒိဋ္ဌဓမ္မပတ္တဓမ္မကိုယ်တိုင်ခန္ဓာဉာဏ်ရောက်လို့ဖြစ်ပျက်ကိုပိုင်ပိုင်နိုင်နိုင်ထိထိမိမိမြင်ခဲ့ပြီမြင်ထားပြီဆိုရင်တော့တိဏဝစီကိသောဆိုလိုချင်တာကတန်တရားကိုကြော်လွန်နိုင်ပြီတဲ့အပရပစေယောတဲ့သူများပစံလမ်းမဆုံးတော့ဘူးဝိတာရစ္ဆပတ္တရဲ့ရင်ကျင်တို့ရောက်ပြီတဲ့ဒီတဲ့ကကြတော့သူများပါးစပ်လမ်းမဆုံးတဲ့အပြင်ဟိုဆက်ဆက်ဒီဆက်ဆက်တွေလည်းမလုပ်တော့ဘူးဝိပဿနာနဲ့ပတ်သက်ရင်တည်ငြိမ်လာပြီတဲ့ဒါကြောင့်မလို့တကယ်ကိုသူတော်ကောင်းတို့ကကိုယ်ပိုင်ဉာဏ်နဲ့မှန်မှန်ကန်ကန်ရှင်တော်မြတ်ဗုဒ္ဓရဲ့အလိုတော်အကြတိုင်းအလုံးလုံးတက်ဖို့အလုံးမတန်အရေးကြီးတယ်လို့မှတ်ရမယ်နော်အဲ့ဒီလိုအလုံးလုံးတတ်ဖို့ရအတွက်အရှင်သာလိပုတ္တရာကြီးကအမေအရှင်ပုံနာကအဖြစ်ဒါဖြင့်အရှင်သာလိပုတ္တရာနဲ့အရှင်ပုံနာဆိုတာတာမန်ပုဂ္ဂိုလ်တွေလားယဟန္တာကြီးလားယဟန္တာကြီးနှစ်ပါးဒီအမေဖြစ်ပြသွားတယ်ဆိုတာသူတို့နားမလည်လို့ကနောင်နာနောက်သားတွေအတွက်ဒါဖြင့်လောကကတဲ့ချုပ်ငိမ့်တဲ့နိဗ္ဗာန်ဥပါဒံတို့ရဲ့ချုပ်ငြိမ်းရဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုချင်ပါတယ်ဆိုရင်နံပါတ်1တိလာဝိတ္တတိနံပါတ်2ကဘာလဲလဲတိလာဝိတ္တတိနံပါတ်3ကစေတာဝိတ္တတိနံပါတ်3ကဒိဋ္ဌိဝိတ္တတိဒိဋ္ဌိဝိတ္တတိဆိုတာဒိဋ္ဌိအယူအမြင်စင်ကြယ်ရမယ်အဲ့တော့ဒိဋ္ဌိအယူအမြင်စင်ကြယ်ဖို့ဆိုရင်တေတံတေတံဓမ္မနံပစ္စတလက္ခဏာတလက္ခဏဝတိနာဘောတပညာညာတပရိညာနာမဆိုတဲ့အတိုင်းပဲမိမိကဝိပဿနာရှုမယ်ဆိုမြတ်စွာဘုရားကလည်းအတိတ်တိတ်ကြကြဟောတာတတိပဒံတရားဘယ်နှပါးတရားဘယ်နှပါးအဲ့တော့တတိပဒံတရား၄ပါးတဲ့ဒ
ီသတိပဋ္ဌာန်တရား၄ပါးကဘာကိုအခြေခံပြီးဟောတာလဲမေးခန္ဓာကိုအခြေခံဘာကိုအခြေခံခန္ဓာကိုအခြေခံပါဘာလို့ယောဂီတို့ဘုန်းကြီးတွေခန္ဓာဘာတရားလဲလို့မေးအရှုခံတရားဘာတရားအရှုခံတရားဝိပဿနာရှုတယ်ဝိပဿနာရှုတယ်ကဘယ်မှာရှုอ่ะခန္ဓာမှာရှုတယ်ခန္ဓာမှာရှုတယ်ဆိုမှလည်းခန္ဓာကနှစ်မျိုးရှိတယ်အထယ်ခန္ဓာနဲ့သဘောခန္ဓာအဲ့တော့အထယ်ခန္ဓာဒီပြည့်ညတ်သဘောခန္ဓာဒီခန္ဓာတို့ကဘယ်ခန္ဓာကိုရှုရမှာခန္ဓာသဘောခန္ဓာဆိုတာပရမခန္ဓာကိုရှုရမှာเนาะဒါပေမဲ့ဟိုအထယ်ခန္ဓာဆိုတဲ့ဒီပြည့်ညတ်ခန္ဓာကြီးကိုသွားပြီးတော့ရှုလို့မရပါဘူးရှုရင်မဖြစ်မလဲသမထာရှုရင်မဖြစ်မလို့ဘုရားတက္ကနီပါဠိတော်မှာနိတ္တတနေစီဝါတဘာဝလို့ဒါဘုရားဆောဘုရားရှင်ကိုလည်းတိတိကျကျလမ်းတင်တော်မူခဲ့နိတ္တတတ္တလောယတ္တနာပောဟနမိတ်နိကင်းရဝိပဿနာရှုတဲ့ချိန်မှာဝိမတ်မိမိရဲ့ဝိပဿနာရှုဉာဏ်ရဲ့အာယုန်နဲ့မှဘယ်ပုံတရံမှမပေါ်စင်းနေဟုတ်ခေါင်းသားချိန်လက်ဆိုတဲ့ပုံတရံနေအာပိရကရအတုပဆိုတဲ့အပုံတရားကြီးတွေအကျော်ပြန်များအယုံပြန်များကြီးတွေတခါ32ကုဋ္ဌာန္တကြီးတွေအတုပအပုတ်ကောင်ကြီးတွေအစတည်အားလုံးပေါ့နော်ဒီလိုအထယ်တရက်နဲ့ပတ်သက်တဲ့နမိတ်တွေပုံတရားနေမိမိအာရုံနဲ့မှပေါ်လာပြီဆိုရင်တော့အဲ့ဒါဝိပဿနာရဲ့အာယုံတွေမဟုတ်တဲ့အတွက်ကြောင့်ဒီအာယုံတွေကိုအာယုံပြုတ်ပြီးတော့မှဒီအထယ်ကိုအာယုံပြုတ်ပြီးတော့မှအတုပကမ္မထာမဲစီပြစီပြန်မရဏနုဒ္ဓိပဲပွားပွားအာလုံးဒီတမထအစင်နဲ့မှာပဲပါနေတယ်ဘယ်တမ်းမှာပါတမထအစင်နဲ့ပါပါတယ်ဟုတ်နော်ဒါကြောင့်မသိချမှတ်တာအဲ့တော့တကယ်ဝိပဿနာစစ်စစ်ဒီဝိပဿနာဉာဏ်ရဲ့အရှုခံကပရမတ်အဲ့တော့ပရမတ်မှာကအထယ်မပါဘူးသဘောမြတ်တက်တဲ့ကလေးမို့လို့စိတ်ပဲဖြစ်ဖြစ်ဝေဒနာပဲဖြစ်ဖြစ်ရုပ်ပဲဖြစ်ဖြစ်ဘယ်ဓမ္မလေးပဲပေါ်လာပေါ်လာပေါ်လာကလေးကကသဘောတည်းပေါ်ပြီးသဘောတည်းပြောပြပြောသဘောတည်းပေါ်ပြီးသဘောတည်းပြောဟုတ်ဘုဒ္ဓံဘုဒ္ဓတော်ဒိဋ္ဌဝါဘုဒ္ဓံဘုဒ္ဓတော်ပတ္တိတဲ့ပြောလို့ကအာစိတ်ယုတ်ဝေဒနာအာစိတ်တ అను ပဒနာစတုံးမဝေဒနာ అను ပဒနာစတုံးအာကာယ అను ပဒနာဆိုတာယုတ်ကိုရှိဝါလေအဲ့တော့ဓမ္မနုပဒနာဆိုတာပေါ်လာတဲ့ခန္ဓာရဲ့စိတ်ယုတ်ဝေဒနာရဲ့တို့နေပဲနဲ့ဘယ်ဓမ္မလေးပဲပေါ်လာပေါ်လာပေါ်လာတာကိုဓမ္မလို့ပဲမြင်လို့သစ္စာဆိုင်ဆိုင်ရှုမှတ်လိုက်တာကိုဓမ္မနုပဒနာရှုပါနေအဲ့တော့စိတ်ပဲဝေဒနာပဲဒါယောဂီတို့ကတရားစကားဝင်နေဆိုရင်ဒါစိတ်တာနုပဒနာရှုပါနေတယ်မယ်ဆိုရင်စိတ်အရှုခံတရား73ပါးကိုမသိအောင်လားမသိပါဘူးဗျာဝေဒနာဥပဒနာရှုပါနည်းကိုသင်မယ်ဆိုရင်ဝေဒနာဥပဒနာတတိပဋ္ဌာန်ဆိုရင်ဝေဒနာရဲ့အရှုခံတရား72ပါးကိုမသိဘူးလားမသိပါဘူးဗျာပြီးတော့ကာယဥပဒနာတတိပဋ္ဌာန်ကိုရှုမယ်ဆိုရင်လည်းပဲဒါကာယဆိုတဲ့ရုပ်တရားတို့ရဲ့ဖောက်ပြန်မှုသဘောတရားတွေရဲ့ပိညာတိပရမတ်တွေကိုခွဲခြားပြီးတော့တော်တော်ကောင်းလို့မသိဘူးလားတဲ့လားမသိပါဘူးဗျာဒါဒီစိတ်ဒါဒီယုတ်ဒါဒီဝေဒနာဒါဒီဓမ္မပဲလို့ခွဲခြားဝေခံပြီးသင်ကြားပေးတဲ့တကယ်သူရဲ့အနှစ်သာရကဘာအတွက်ရည်ရွယ်ပြီးတော့သင်ကြားပေးတာလဲမင်းရဲ့ဒိဋ္ဌိပြုတ်ဖို့ပြောပါပြုတ်ဖို့ဒိဋ္ဌိပြုတ်ပါဗျာဟာဒိဋ္ဌိဖြစ်ရတယ်ဆိုတာဘာကြောင့်ဖြစ်တာလဲလို့မေးတော့အရှုခံကိုအရှုခံမှန်မသိလို့ခန္ဓာကိုခန္ဓာမှန်မသိလို့မသိတာဘူးပါလေမသိတာပါဗျာခန္ဓာအဝိစာဖတ်တော်စပင်ညာတကောအယောနိတောဒုံမိတ်တောပရတောကောတောဒိဋ္ဌိဌာနာနိအထဒာလို့ဒါဘုန်းကြီးတို့တိတိကျကျကိုဒိဋ္ဌိဖြစ်ခြင်းအကြောင်းတရားရှင်းပါဆိုတော့ဘုရားရှင်ကလည်းဟောကြားတော်မူခဲ့ပါလေဒါနဲ့တို့အားလုံးသူတော်ကောင်းတို့ကဒိဋ္ဌိဘာကြောင့်ဖြစ်ရတယ်လို့မြင်အဝိဇ္ဇာကြောင့်ဖြစ်ရတာအဝိဇ္ဇာဆိုတာဘာပြောလို့လဲကိုယ်ခန္ဓာကိုခန္ဓာမှန်မသိပါဘူးဗျာအဲခန္ဓာကိုခန္ဓာမှန်မသိတာဝိဇ္ဇာဝေဒနာကိုဝေဒနာမှန်မသိတာဝိဇ္ဇာစိတ်ကိုစိတ်မှန်မသိတာဝိဇ္ဇာရုပ်ကိုရုပ်မှန်မသိတာဝိဇ္ဇာအရှုဒ္ဓအရှုဒ္ဓမှန်မသိတာဝိဇ္ဇာအင်းအင်းဗရမကောကောပြပြမသိတာဝိညာဉ်ပါဗျာအရှုခံနဲ့အရှုဉာဏ်ကောကောပြပြမသိတာဝိညာဉ်ပါသံဃာအမြင်နဲ့ဝိပဿနာ
မြင်ပေါ်ပေါ်ပြားမသိတာမသိပါဘူးအကြောင်းနဲ့အကျိုးကိုမသိတာမသိပါဘူးဘယ်နဲ့မှမသိတာမသိပါဘူးအဝိဇ္ဇာပစ္စယမသိပါဘူးဒါနဲ့မသိဘဲနဲ့အာထုတ်နေပြန်ရင်လည်းပဲအဝိဇ္ဇာပစ္စယသင်္ခါရမို့လို့ချမ်းသာကြောင်းသာဆင်းရဲကြောင်းဆင်းရဲကြောင်းပါဘူးဒီကိစ္စကဆင်းရဲကြောင်းမလို့ဘာသစ္စာလဲဘုရားသစ္စာဒီဘက်ကတည့်ကွက်မှာအဝိဇ္ဇာပစ္စယသင်္ခါရတိတိတိအတိကတာကိုမတိတာကမတိပါဘူးမတိမဲ့ချစ်နေတာကမတိပါဘူးဘုရားပစ္စယမတိပါဘူးအကျိုးရလားအကြောင်းလဲဘုရားချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဘုရားဘာသစ္စာလဲဘုရားပစ္စယဒီကဝိပဿနာစစ်စစ်ဆိုတာကဘယ်သစ္စာလမ်းပေါ်လျှောက်တာလဲမေတ္တာပစ္စယဘယ်လမ်းပေါ်လျှောက်မေတ္တာနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းနိဗ္ဗာန်ကိုရောက်ခြင်းနဲ့နိဗ္ဗာန်ကိုသွားခြင်းဘယ်လမ်းကသွားမလဲ။မေတ္တာလမ်းကသွား။ရရပြောဘယ်လမ်းကသွား။မေတ္တာလမ်းကသွား။မေတ္တာလမ်းကတော့အခြားသွားကြလမ်းရှိရလား။ရှိပါဘူးဗျာ။ဒါကကိလေသာမာရံတော့နိဗ္ဗာန်နဲ့ဂစ္စတိတိမကောလို့ပါဠိတော်ကဒီလိုဆိုတာပေါ့။ကိလေသာကိလေသာတို့ကိုမာရံတော့ပတ်တိုင်းနိဗ္ဗာန်နဲ့နိဗ္ဗာန်တို့ဂစ္စတိဥစ္စာတိုင်းဣတိတတမထူကြောင့်မက်ကောမက်မီဤတဲ့ဒါဖြင့်တို့နိဗ္ဗာန်ကိုသွားကြတဲ့ဖြစ်ပျက်အဆုံးပြည့်တဲ့နိဗ္ဗာန်ကိုမြင်ကျင်တဲ့ဆိုရင်တို့ဘယ်လမ်းကသွားမက်ကင်လမ်းပါဘုရားရှောက်ရမှာကမက်ကင်လမ်းရှောက်ရမှာကမက်ကင်လမ်းပါဘုရားမတိပဲနဲ့ရမ်းရှောက်နေတော့ဘယ်လမ်းပေါ်ရောက်သမုဒိယရမ်းပေါ်ရောက်ရှောက်ရမှာကမက်ကင်လမ်းသွားနေတာကသမုဒိယရမ်းသမုဒိယလမ်းကိုလျှောက်ရင်ဒုက္ခရှိရာကိုရောက်မယ်။သမုဒိယသစ္စာလမ်းကိုလျှောက်ရင်ဒုက္ခရှိရာကိုရောက်မှာပဲ။မင်းကသစ္စာလမ်းပေါ်လျှောက်မှာဒုက္ခဆုံးရာနေရာကိုရောက်မယ်။ဒုက္ခတည်းရဲ့ဆုံးရာဒီပါလေ။မိမသစ္စာဘောမသစ္စာနိဗ္ဗာန်သစ္စာ။ဟုတ်ပြီ။ဒီလိုကသစ္စာဆိုတာနိဗ္ဗာန်ကိုမြင်ခြင်းမင်းကသစ္စာလမ်းပေါ်လျှောက်ရှင်းလားရှင်းပါတယ်ဒါဖြင့်ကိုလျှောက်နေတဲ့လမ်းကိုသမုဒိယလမ်းမှမသိမက်ကင်လမ်းမှမသိဝိပဿနာစိုက်ဖို့အောက်ကနေတော့မှငုတ်တုတ်ကြည့်ခိုင်နေတဲ့မက်ကင်လမ်းပေါ်ရောက်သိမ့်မယ်လို့မထင်နဲ့ရှင်းမလားရှင်းပါတယ်ဒီတော့ဒီတော့မက်ကင်လမ်းနဲ့ဗစက်လမ်းဆုံးမနေပဲနဲ့ကိုယ်တိုင်မက်ကင်လမ်းပေါ်မှန်မှန်ကန်ကန်ရောက်ဖို့အလွန်မတန်အရေးကြီးတယ်လို့ဆုံးဖြတ်ပါအဲ့တော့တိတိတိအတိတိုက်တာတွေမတိဘဲနဲ့ရှောက်နေလို့ကတော့အဲ့ဒါမက်ကင်လမ်းပေါ်ရောက်နေတာလားသမုဒိယလမ်းပေါ်ရှောက်နေတာလားလမ်းပေါ်မှာလမ်းမပြောက်ပါစေနဲ့ပါလေဒါကြောင့်မလို့တိပြီးကျင့်တဲ့ပုဂ္ဂိုလ်အတွက်လမ်းပေါ်လူမတိပဲကျင့်တဲ့သူအတွက်လမ်းချော်သူတဲ့ဒါဖြင့်သုတ္တရာကောင်းတွေကလမ်းပေါ်လူလားလမ်းချော်သူလားလမ်းပေါ်လူပါဗျာမာမာဆိုလို့ကူးပြေပြတာအေးလမ်းပေါ်လူလားလမ်းချော်သူလားလမ်းပေါ်လူပါဗျာလမ်းပေါ်လူတွေဖြစ်ပါသေးဖြစ်အောင်လည်းပဲဘယ်လိုတည်တည်ကြာကြာသင်ပေးနေတယ်လို့ဒီလိုမှတ်မယ်နော်ကဲဒါကြောင့်မလို့အာလုံးတို့ကောင်လို့မှတ်ပါအဲ့တော့ဒီဝိပဿနာရှုလဲဆိုတာကခန္ဓာမှာရှုရတယ်။အဲခန္ဓာမှာရှုရတော့ခန္ဓာကဘယ်နှပါ?အာ။အဲခန္ဓာ၅ပါးကိုဘုရားတတိပဒံလို့ပုံလိုက်တော့ဘယ်နှပုံရ?ဘယ်ပုံရ?အဲ့တော့စိတ်ကိုစိတ်ပဲ၊ရုပ်ကိုရုပ်ပဲ၊ဝေဒနာကိုဝေဒနာပဲလို့ပန်ပန်နဲ့နဲ့တိလိုက်တော့ဥမာစကြပါဆိုရုပ်တို့ရေစိတ်တဏ္ဍပနာရှုပွားနည်းနဲ့ပေါ့ပမာတိမီပြောကြပါဆိုရှုနေတဲ့အချိန်မှာဗာစိတ်ရှုနေပါဗျာ။ရှိုင်းနေတဲ့အချိန်မှာအော်ဒါရှူစိတ်မှလားလို့တိနေတဲ့အတွက်ကြောင့်မလို့ငါရှူတယ်ဆိုတော့ယူလာဦးမလားဟုတ်ပါဘူးခင်ဗျာဒါပြည့်လို့ဒီရှူစိတ်လေးကပေါ်လာရင်လဲကွက်ကွက်ဟုတ်ပါလားတင်းတင်းရှာရှာတင်းရှာပါခင်ဗျာတင်းရှာတယ်ဆိုတာကတော့ပုံတရာအနေနဲ့တင်းရှာတာလားသဘောလေးအနေနဲ့တင်းရှာတာလားခင်ဗျာဒါကြီးရုပ်ရုပ်တရားကဘုဘာလုပ်နေကြလဲဟုတ်တယ်ရဲရဲတို့ဘာလုပ်နေကြလဲပုဂ္ဂိုလ်တရားနာမသိလူကတိတာစိတ်ကစိတ်ကဟောလည်းပြောပါလူကတိတာတော့နာဟာတိတယ်မပြောချင်သေးတာပဲအဲလူကတိတာစိတ်ကတိတာရုပ်ကတည်းကတိတဲ့စိတ်လေးရှိလားရှိပါရဲ့ဗျာဘုရားလို့ဘုရားတရားနာမှာတိတာစိတ်ကတိတာဘုရားတိတာစိတ်ကတိတာအဲတိတဲ့စိတ်လေးပြသာစိတ်ကတိတာမတိဘဲနဲ့ပြရမြလားတိရနဲ့ပြရမြတိရနဲ့ဒီတဲ့မှာဘာမပါလို့အကျေဆိုတာပြလို့ရမှာပေါ့ဟ
ဟုတ်အထဲမပါတော့ပြလို့ရလားပြပါဗျာမတိလို့ပြမရလားတိပါရဲ့နဲ့ပြမရတိပါရဲ့နဲ့ပြမရပါဗျာပြမရတိတဲ့ထဲမှာဘာမပါလို့အထဲပါလို့ပါဗျာအထဲဒီပြင်းရအထဲဒီပြင်းရသဘောဒီပြမရအထဲဒီပြင်းရသဘောဒီပြမရအားလုံးပေါ့ပြီနော်ဒါနဲ့တိတယ်ဆိုတာလည်းအထယ်လားသဘောမျှတာသဘောမျှပါဗျာအာနာမည်တတ်တဲ့အခါကျတိရင်တိတယ်စေမြင်ရင်မြင်တယ်စေကြားရင်ကြားတယ်စေရှူရင်ရှူတယ်စေရှိုင်းရင်ရှိုင်းတယ်စေနာရင်နာတယ်စေအောင်းရင်အောင်းတယ်စေကျင်းရင်ကျင်းတယ်စေပူရင်ပူတယ်စေလိုချင်ရင်လိုချင်တယ်စေမကျင်နိုင်ရင်မကျင်နိုင်တယ်စေချင်ရင်ချင်တယ်စေမောင်းရင်မောင်းတယ်မြန်မာလူရှင်းရှင်းလေးပဲအဲ့တော့ဘယ်နှမလေးပဲပေါ်လာပေါ်လာစိတ်တဏုပဒနာရှိမှပေါ့ကွာဩဒါပါစိတ်ပဲပါစိတ်ပဲစတယ်လေကိုယ်တဏ္ဏပေါ်တဲ့စိတ်ကိုရှေးစိတ်ကိုနောက်စိတ်နဲ့တည်ရတမတာဟေးရှေးစိတ်ကိုနောက်စိတ်နဲ့တည်ရတမတာရှုနေတဲ့အချိန်မှာပါစိတ်ကလေးလဲအဲ့တော့ဒုက္ခတော့ကလည်းအော်ရှုစိတ်လေးမှလားလို့တည်နေတဲ့အတွက်ကြောင့်မလို့ရှုစိတ်ကိုရှုစိတ်လို့တည်နေတဲ့အတွက်ငါရှုတယ်ဆိုတဲ့အယူလားမလားဒီလိုလိုတဏ္ဍပုံမလို့တဏ္ဍမှာရာစိတ်လေးပဲပေါ်ပေါ်ပူစိတ်လေးပဲပေါ်ပေါ်အောင့်စိတ်လေးပေါ်ရာမန်တိတယ်ပူမန်တိတယ်အောင့်မန်တိတယ်ဆိုတာဟာခန္ဓာကိုယ်ကမှဘသူပေါ်လို့တိတာလဲစိတ်ပေါ်လို့တိတာရေရေပြောစိတ်ပေါ်လို့တိတာပါဗျာစိတ်မပေါ်ရင်တိပါဘူးဗျာဒီတဲ့မတာလေးလည်းမင်းရှုတဲ့အခါကျတော့ဟာပူတာလို့ညာသူထအော်သေးလားဟုတ်ပါဘူးဗျာဘာလို့မไม่ရှိတော့လို့စိတ်မပေါ်တော့လို့စိတ်အစားမထိုးတော့လို့ဒီပုဂ္ဂိုလ်ဘာဖြစ်တာလဲပင်တာအဲ့တော့စိတ်မပေါ်တဲ့အခါကျတော့နာစိတ်မပေါ်တော့နာမှန်းလည်းမသိတော့ဘူးကျင်စိတ်မပေါ်တော့ကျင်မှန်းလည်းမသိတော့ဘူးအဲ့တော့စိတ်တဏ္ဍနိယတိလောကစိတ်တဏ္ဍပရိကတ္တိလို့ဒါတိတိကျကျဘုရားရှင်ကိုရမြတ်ကြီးအသေးချဟောကြားတာမဟုတ်ခဲ့စိတ်တဏ္ဍနိယတိလောကလောကတတ္တလောကကြီးကိုစိတ်တဏ္ဍစိတ်ပြန်နာလည်းနိယတိသာဤတဲ့ယောဂီတော်ကတော့အခုလိုသက်ရှင်လို့ရှားသွားလာနေနိုင်တဲ့အေးလောကီလောကုတ္တရာလို့ဒီလုံနိုင်တယ်ဆိုတာဘုသူရဲ့ကျေးဇူးတေပါဗျာအသက်ရှင်နာရတယ်ဆိုတာဘုသူရဲ့ကျေးဇူးတေပါဗျာအဲ့ဒီစိတ်ကလည်းဒစိတ်ထဲလားဒစိတ်ပြီးဒစိတ်တေပါဗျာဒါကြောင့်ရှေးစိတ်ချုပ်တေပါဗျာဟဲ့ဒါကြောင့်မလို့ဒါကြောင့်မလို့ရန်ကုန်ကယောဂီတွေများတရားဟောမယ်ဆိုရင်ဟေ့ငကိုရက်ကတက်တက်လက်လက်ညံလေးနဲ့မှတ်ထားမေရံကုန်ကယောဂီများတစ်ထွာပြာဟုတ်ပါတယ်တစ်ထွာမြရင်ပါလေတော့အဲ့ဒါတစ်ထွာပြရင်တတော်မင်းနဲ့ဟိုမျက်လုံးနဲ့မျက်ကိုတော့မျက်ခုံးကိုဟောတော့မလုံးနဲ့တော့မျက်တောင်ကိုတော့မလုံးချမ်းနဲ့မျက်လုံးဆိုတာကအဝေးကြီးတော့မြင်တယ်ဗျဒါနဲ့မျက်တောင်ဘယ်လိုမှရှိမှမသိဘူးဟုတ်လားလေဒီတိုင်းပဲယောဂီတွေလူဆိုတာအဝေးသောအာရုံကိုသာမြင်တတ်ပေမဲ့ကိုယ်ခန္ဓာပေါ်မှာကိုဉာဏ်မရဘူးဆိုရင်မျက်လုံးနဲ့မျက်တောင်ကိုဖြတ်တတ်တယ်လို့မှန်ပါပါဘုရားအဲ့တော့တို့ရဲ့မျက်လုံးကကံမျက်လုံးနဲ့အဝေးဝတာမြင်ပြီးအနည်းမမြင်ဘူးဉာဏ်မျက်လုံးကကြတော့အဝေးရောအနည်းရောမြင်တယ်သဘောပေါက်လားဟဲ့ပါပါဘုရားအနည်းမှကြည့်လိုက်တော့လည်းခန္ဓာကိုယ်တော့မှမြင်ရင်ပါစိတ်မြင်ရင်ပါအဲ့တော့ဒီစိတ်ကလေးကကောကောလာတင်နေရှာရှာလာထင်ရှားလို့ပါတရားတက်ပါဘုရားဖြင့်ထင်ရှားလို့ပါတရားဒါလေးယောဂတိတရားလေးနာနဲ့ကျင်နေကျင်နေတာလေးကလည်းပါတယ်ဟာဟာတက္ကယတက္ကယလို့ဘာဖြစ်လို့ပြောလဲတန်တော်ကာယောတက္ကယမြန်မာလိုပြန်ရင်ထင်ရှားလို့တက္ကယပြောပါလေထင်ရှားလို့တက္ကယဟောမိအရကဆာလာပိလာယအဖြစ်တော့ထင်ရှားလို့တက္ကယခန္ဓာညာရောက်အလုတ်တင်အလုတ်ပိစကားနဲ့ပြောရင်မဆိုရင်မြင်နေတဲ့သဘောလေးကတက္ကယကြားနေတဲ့သဘောလေးကရားနေတဲ့သဘောလေးကအောင့်နေတဲ့သဘောလေးကနားနေတဲ့သဘောလေးကလူချင်းတဲ့သဘောလေးကလူချင်းတဲ့သဘောလေးကမချင်းတဲ့သဘောလေးကချစ်တဲ့သဘောလေးကမောင်းတဲ့သဘောလေးကအာဘယ်လိုမှလေးပဲပေါ်လာပေါ်လာပေါ်လာတာမှန်သမျှပါတရားဟာချစ်လို့တက္ကယလို့ပြောတာအားလုံးတော့ပါပြီနော်အောင့်နေတာကနာနေတာကမြင်တဲ့သဘောလေးကကြားတဲ့သဘောလေးကအဲ့တော့တက္ကရာကိုတက္ကရာလို့မှ
အခုလို့သူတဝါအရိယတဝါကောဆိုတဲ့ပါဠိနဲ့အညီအေးအခုလို့ခန္ဓာဉာဏ်ရောက်ပြီးမှမတိထားဘူးဆိုရင်နာရင်လည်းနာနာနာနေတာကတက္ကာနာနေတာကတက္ကာအောက်နေတာကတက္ကာခြေနေတာကတက္ကာအဲ့ဒါကိုငါနာရင်လည်းနာနာတယ်အောက်ရင်လည်းခြေရင်လည်းအဲ့တော့ကျင်နေတာလေးကတက္ကာယငါလို့ယူလိုက်တာကတက္ကာယကျင်နေတာကတက္ကာယငါလို့ယူလိုက်တာကတက္ကာယအဲ့ဒါမျိုးဒီတိတိကဘသူ့ကိုမှီပြီးဖြစ်တာလဲတက္ကာယတက္ကာယကိုမှီပြီးဖြစ်တဲ့ဒိဋ္ဌိမို့ဗာဒိဋ္ဌိလို့တက္ကာယဘာကြောင့်တက္ကာယဒိဋ္ဌိတက္ကာယဒိဋ္ဌိတက္ကာယခန္ဓာကိုယ်မှာအကြောင်းတိုက်ဆံလို့ပေါ်လာတဲ့ထောက်ပြန်တဲ့တရားကလေးပေါ်လာ။ဣတ္တမမဣတ္တဟမတမိဣတ္တမိအတ္တလို့အဲ့ဒီအောင့်နေတာလေးကိုအောင့်နေတာလေးကတက္ကာယ။အဲ့ဒါကိုငါအောင့်နေလို့ယူလိုက်တာကဒိဋ္ဌိ။ပေါင်းလိုက်တော့တက္ကာယဒိဋ္ဌိဖြစ်ပုံသဘောပေါက်ပါလား။ပါပါဗျာ။မြင်နဲ့ဖြတ်စုမြင်လိုက်တာကတက္ကာယ။အဲ့တော့ငါမြင်နဲ့လို့ယူလိုက်တာကဒိဋ္ဌိ။ပေါင်းလိုက်စမ်း။ကျင်းလိုက်တာကတက္ကာယငါကျက်လို့လိုက်တာကတက္ကာယပေါင်းလိုက်ပါဦးတက္ကာယအောင့်နေတာကတက္ကာယငါအောင့်နေတယ်လိုက်တာကတက္ကာယပေါင်းလိုက်စမောင်းတက္ကာယတက္ကာယဒိဋ္ဌိဖြစ်ပုံကိုပြောတာနော်တက္ကာယဒိဋ္ဌိဖြုတ်မယ်ဆိုလို့ရှိရင်လည်းယောဂလူရေစိတ်ဓာတ်နုပ္ပနာအပြင်ဖြုတ်မယ်ဆိုရင်ဉာဏ်ရင်ပါစေမြင်စိတ်တို့တိလိုက်တဲ့အတွက်ကြောင့်မလို့ငါမြင်တယ်ဆက်ယူလာသေးလားဘာတိတိစင်တော့ခန္ဓာရောတိတိစင်ခန္ဓာပေါ်ပါရောမြင်ရောပါဘာဖြစ်သူတော်ကောင်းတို့ကအာဒါဖောက်ပြန်တယ်လို့ပဲဆုံးပြဆုံးပြအာခန္ဓာလို့ပဲဆုံးပြဆုံးပြစိတ်လို့ပဲဆုံးပြဆုံးပြဝေဒနာလို့ပဲဆုံးပြဆုံးပြဟုတ်လားနော်အဲ့တော့ခန္ဓာညာရောက်ဆုံးပြလိုက်တာနဲ့ဒီအိုင်နဲ့တဲ့ဘယ်သူပြုတ်တာလဲပါရတိပြောရှင်နေတဲ့ကျင်ကအဲ့ဒါရှုစိတ်လေးပါလားလို့သိရင်တက္ကာယဒိဋ္ဌိစင်းနေရှုလို့လဲပြီးသားအဲ့ဒီရှုတဲ့ဘောလေးရှိသေးလားရှိပါဘူးဗျာအားလည်းသွားပြီတော့ဟုတ်လားအော်ဝင်လဲဆုံးတော့အမရှိတော့ပါလားထွက်လဲဆုံးလိုက်မရှိတော့ပါလားအဲ့တော့မရှိတော့ပါလားမရှိတော့ပါလားလို့ဆုံးပြတိုင်းဆုံးပြတိုင်းသင်္ခါရီတတ္တာနတ္တိသင်္ခါရီသင်္ခါရတရားနဲ့တသက်တာခိုင်တယ်မြဲတယ်ဆိုတာနတ်ကြီးမရှိပါဘူး။ဒါဖြင့်ရှုနေတဲ့စိတ်ကလေးကသင်္ခါရရှုပြီးသွားတာကအမေစာရှုနေသေးကသင်္ခါရရှုပြီးသွားတာကအမေစာရှိုက်နေသေးကသင်္ခါရရှိုက်ပြီးသွားတာကအမေစာတပ်ပြီးသင်္ခါရအမေစာဖြတ်ကနေပေါ်လာတာကအမေစာပြတ်သွားတာကအမေစာကြားလိုက်တာကအမေစာကြားတဲ့ဘက်လည်းမရှိတော့တာကအမေစာမြင်လိုက်တာကအမေပါမြင်တယ်ဘောလေးရှိတာကအမေပါရှုတယ်ဘောလေးပါတာကအမေပါရှုတယ်ဘောလေးရှိတာကအမေပါပြက်ကနေပါတာကအမေပါပြက်သွားတာကအမေပါစိတ်ကနေပါတာကအမေပါပြက်သွားတာကအမေပါဒါဖြင့်ယောဂီတို့ဘုရားတို့ခန္ဓာကိုယ်မှာသင်္ခါရတစ်ချက်အမေပါတစ်ချက်သင်္ခါရတစ်ချက်အမေပါတစ်ချက်သင်္ခါရဆိုတာကသဘောပေါက်ရဲ့လားဒါဖြင့်ရတာအောင်တာမြင်တာကြားတာနာနာစားတာဘယ်စိတ်ဘယ်ရုပ်ဘယ်ဝေဒနာပေါ်လာပေါ်လာဟေ့အလိုလိုပေါ်လာတာလားပြည့်ပြည့်သားလို့ပြည့်ပြည့်သားပါဘုရားဟာဒါကသူများပြည့်ပြည့်ပေါ်လာတော့ကြောင်းသင်္ခါရသူများပြည့်ပြည့်ပေါ်လာတော့ကြောင်းသင်္ခါရသူများပြည့်ပြည့်ပေါ်လာတော့ကြောင်းသင်္ခါရခန္ဓာဝခန္ဓာဝရမဩကြည့်လိုက်တဲ့အခါကျတော့ဓာတ်ကြီးလေးပါဖွဲ့ဆက်ပြီးစပြီးတော့ပရမီတေသောအဘဝါယောဓာတ်ကြီးမလားပါသင်္ခါရပါဘုရားဒါကြောင့်မလို့ဒီဓာတ်ကြီးလေးပါအပြင်မှာရုပ်ကလို့ကံစိတ်ဘုရားအကြောင်းတရားမနပါဘုရား။အကြောင်းတရား၄ပါးရဲ့ပြည့်ပြည့်မှုကြောင့်ပေါ်လာတဲ့ခရီးယုတ်တရားမှန်တရားတို့ဒီဘာတရားတို့သင်္ခါရတရားပါဘုရား။အဘာဖြစ်လို့လဲဆိုသူများပြည့်ပြည့်ပေါ်လာတော့ကြောင်သင်္ခါရတရားသင်္ခါရမှန်တရားအနေဆာမှာပဲသင်္ခါရတရားဖြစ်လာတာမှန်တရားသင်္ခါရတရားပြတ်သွားတာကသင်္ခါရတရားစစ်ကလေးပေါ်လာတာကသင်္ခါရပြတ်သွားတာကသင်္ခါရချက်နေကြလိုက်တာကပြတ်သွားတာကအေးပါရှုပြီးပြီးပေါ်လာတာကပြတ်သွားတာရှုလို့ပြီးသွားလို့မရှိတော့တာကအေးပါဘောပြီနော်ဒါဖြင့်သင်္ခါရတစ်ချက်အေးပါတစ်ချက်အဲ့တော့အနေအဆအပြက်ကလေးကိုမြင်လိုက်တဲ့အတွက်ကြောင့်ခိုင်တယ်မြဲတယ်ဆိုတဲ့လာအောင်လားလာပါ
ပါရတိစင်သတ္တရာရတိစင်ပါရတိစင်သတ္တရာရတိစင်ပါရတိစင်သတ္တရာရတိစင်ပါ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 ရတိစင်အဲ့တော့ရုပ်တို့မေးရအောင်မဖောက်ပြန်တာကလည်းလေတစ်ချိန်နဲ့လားအချိန်ချင်းတစ်ချိန်ပါဗျာကိုရလားကိုပါဗျာပြရရလားပြရပါဗျာအဲ့တော့အချိန်ချင်းဖောက်ပြန်တာကိုသိနေတော့အော်ဖောက်ပြန်လိုက်ချုပ်သွားလိုက်ဟာနောက်ကဖောက်ပြန်လိုက်ချုပ်သွားလိုက်နောက်ကအစားလို့ဖောက်ပြန်လိုက်ချုပ်သွားခဏအစားထူးတာတွေကိုသိပါများလာတဲ့အခါကျတော့ပြတ်တယ်ဆိုတဲ့အယူလာပါအောင်ပါဗျာဒါဖြင့်အစာထိုးတဲ့သင်္ခါရမန္တန်ကလည်းပဲဒီအလိုလိုပေါ်လာအကြောင်းတရားကြောင့်ပါဗျာဒါနဲ့အကြောင်းဖြစ်ရင်ထိုးပါဗျာအကြောင်းဖြစ်ရင်ထိုးပါဗျာအကြောင်းချုပ်ရင်ထိုးပါဗျာအကြောင်းဖြစ်ရင်ထိုးပါဗျာအဲ့တော့ဖြစ်ပေါ်လာတာလေးကိုသိလိုက်တော့ပြတ်တယ်ဆိုတဲ့အယူလာအောင်လားပါဗျာပါတိစေထိုးပါဗျာဖြစ်ကုန်မြင်ရင်ဩစေတာပဲဖြစ်စင်တယ်အပြက်ကုန်မြင်ရင်သဒ္ဒါပဲဖြစ်စင်ပါအဲ့တော့ဖြစ်တာရောပြက်တာရောဥပ္ပါဒဝယဓာမိနောဖြစ်တာလဲဓမ္မပြက်တာလဲဓမ္မဖြစ်တာလဲဓမ္မပြက်တာလဲဓမ္မအဲ့တော့ဓမ္မလေးကြီးတက်တက်ပြက်ဓမ္မလေးကြီးတက်တက်ပြက်တာဟောဖြစ်တာလဲဓမ္မပြက်တာလဲပြက်တာဓမ္မပါလားလို့ပိုင်ပိုင်နဲ့နဲ့ပြီးတော့တက္ကာယပဲဖြစ်စင်ပါဒေဒီမျိုးစေ။ဟုတ်ပါဘူး။အဲ့ဒါဒါပေမဲ့ဒေဒီပြုတ်ချင်ရင်ခန္ဓာပေါ်ပါရမှာ။ခန္ဓာရဲ့ပင်ကိုယ်သဘောကတော့ဖြစ်ပြဲ။ခန္ဓာရဲ့ပင်ကိုယ်သဘောကတော့ဖြစ်ပြဲ။ဖြစ်ပြဲမြင်ရင်ဖျားအယူကိန်းနေ။ဖြစ်ပြဲမြင်ရင်ဖျားအယူကိန်းနေ။ဒါကမိစိမပဏ္ဏတပါဠိတော်အဂိဝဆာတုံ။အဂိဝဆာပုံနာကမြတ်စွာဘုရားရှင်ကိုရမေတုကိုရှောက်တာအရှင်ကြီးဂေါရမရဲ့အယူလေးကိုပြောသမှာအေးငါဘုရားရဲ့အယူကတော့ပါတယ်အကျဉ်ခန္ဓာ၅ပါးသိရှိအဲ့ဒီခန္ဓာ၅ပါးဖြစ်ပြီးပြတ်တယ်လို့ယူတာငါအယူကွာအေးခန္ဓာ၅ပါးဖြစ်ပြီးပြတ်တယ်လို့ယူတာဘုသူ့ယူတော့ခန္ဓာ၅ပါးဖြစ်ပြီးပြတ်တယ်လို့ယူတာဘုသူ့ယူတော့ဒါပြီးရုပ်လို့ဖြစ်ပြက်မြင်ရင်ဘုသူ့ယူကိန်းဖြစ်ပြက်မမြင်သေးရင်ဖြစ်ပြက်မြင်ရင်ပြည့်မမြင်သေးရင်ဖျားနေပါဘူးဖြစ်ပြက်ကိုလက်မခံရင်ဖျားနေပါဘူးဖျားကိုလက်မခံပါဘူးအရှင်းချင်းလေးဖြစ်ပြက်ကိုလက်မခံရင်ဖျားနေပါဘူးဒါပဲရှင်းရှင်းလေးဖြစ်ပြက်လို့ပြန်ဘာဖြစ်ဘာပြက်ဖြစ်ပြက်ကိုလက်မခံတာရှိသေးတယ်ဗျာအဲ့ဒါပဲအဲ့တော့ဖြစ်ပြက်ကိုလက်မခံတာဟာဘုလို့လက်မခံတာလို့ဖျားနေပါဘူးဒါကြောင့်လို့စိုင်းဘုတ်တွေဗုဒ္ဓဘာသာတွေကတော်တော်များတယ်မီယုပလာဗုဒ္ဓဘာသာတွေကတော်တော်များတယ်။ဒါကြောင့်မလို့အဲ့ဒီစိုက်ဘုတ်တွေမီယုပလာဗုဒ္ဓဘာသာတွေဟာတကယ်မိုးရဲနေတဲ့အရေးရဲ့အကြောင်းလေးနဲ့ဆိုလို့ရှိရင်နိုင်ငံရေးလူမှုရေးစီးပွားရေးနှလုံးသားရေးတွေနဲ့ပတ်သက်တာရတနာမြတ်သုံးပါးပေါ်မှာအချိန်မီတစ္ဆာဖောက်တယ်ဆိုတာအဲ့ဒီလူမျိုးတွေဟောပါမယ်။ကျွန်တော်ဟာဗုဒ္ဓဘာသာပါ၊ကျွန်မဟာဗုဒ္ဓဘာသာပါလို့ပြောပြီးတော့မှဗုဒ္ဓဘုရားရှင်တွေကရတနာမြတ်သုံးပါးကိုတစ္ဆာဖောက်တယ်ဆိုတာကတကယ်ဖျားစစ်ဖျားမှာတရားစစ်တရားမှာဧတံဃာစစ်တံဃာမှာဝိနမကိန်းလို့လားမကိန်းလို့ကိန်းပါဘုရားဟဲ့အရိယာနဲ့ပုထုဇဉ်တွေကွာခြားချက်အဲ့ဒါပဲအဲ့ဒါသောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်တွေလုံးမှတည်ကိန်းနေတဲ့အရိယာတွေရဲ့တရဏဂုံဒီဘယ်လိုတဘာဝဘယ်လိုပဲအန္တရာယ်တွေနဲ့ဘယ်လိုပဲလောကရာဖြစ်အားတွေနဲ့ကြုံကြုံရတနာမြတ်သုံးပါးကဘယ်တော့မှသစ္စာဖောက်ရထိုးစံရှိပါဘူး။ရုပ်သာဆိုအသက်နဲ့ရင်းရရင်ကမှအသက်ကိုယ်သာအသိခံရင်ကမှရတနာမြတ်သုံးပါးကသစ္စာဖောက်ရထိုးစံရှိပါဘူး။ဘုဒ္ဓတာအဝဏ္ဏဓမ္မတာအဝဏ္ဏသံဃတ်တာအဝဏ္ဏဧဘယတရားတန်ခါရတနာမြတ်သုံးပါးနဲ့ပတ်သက်ပြီးတော့ကျေးဇူးမဲ့ကြည့်ရတဲ့စကားကိုဘယ်တော့မှစိတ်ကူးရတာထဲတော့ဘူး။ရှင်ရောရှင်လားနှုတ်ခဲကဓာတ်ရိုက်ပြောဖို့လက်နဲ့ဓာတ်ရိုက်ရေးဖို့ဆိုတာကဝိသေစိတ်ကူးရတာထဲတော့ဝိရှင်ရောရှင်လားရှင်ပါဘူးအေးဒါကြောင့်မလို့ဘုရားခဏခဏတရိပ်ပြေးတယ်မကြည်ညိုလို့မကြောရင်ဘာအကုသို့မှလည်းမဖြစ်ကိုယ့်ကိုယ်မှာကြည်မမကြည်တော့ဘူးငါအကုသို့လည်းမဖြစ်ဘူးအပြစ်လည်းမဖြစ်ဘူးပါကိုယ်မကြည်ညိုလို့ကြောတာဘာဖြစ်ဘူးအဲဒါနဲ့စော်ကားရင်တော့စော်ကားရင်တော့ဘာလဲရှင်ပါဘူးအားလုံးသဘောပေါက်ရလားပါပါပါဘုရားကောင်းပြီဒါပြည့်စုံရောက်တယ်လေ
တကယ်ကိုခန္ဓာဉာဏ်သွားတဲ့ပုဂ္ဂိုလ်ကြတော့လည်းပဲတကယ်ဖြစ်ပျက်ကလေးကိုမြင်လိုက်တော့အဖြစ်ကိုမြင်ဥစ္စေတတိစင်လေအပြက်ကိုမြင်ရင်တဏ္ဍာတိစင်ဖြစ်တာလည်းဓမ္မဖြစ်တာလည်းဟောဓမ္မလို့သိလိုက်တော့ဗာတိစင်တဏ္ဍာတိစင်အဲ့ဒါကြောင့်မလို့အဲ့ဒီလိုဒီတရားအမထုတ်ခင်မှာဒါဒီတက်ကရာတဒီတတရာဒါဒီဥစ္စေတာဆိုတော့မှကျက်ကြနန္နာရှင်လေးပြောပြပေးမယ်တရားကိုရေစုံနာရဒါကြောင့်ကိုယ်စီရောက်လာတဲ့ဆရာသမားကောင်းမှန်ကတပည့်တွေကိုဝိပဿနာရှုမှုကိုနောက်ထားဒိဋ္ဌိပြုမှုကိုရှေ့တာလို့ကျေးဇူးရှင်မဟုတ်ဆိုပါကြည်16ရက်နလား60အဲ19ရက်နလား60 18ရက်နလား60 19ရက်နလား60ရှင်စန္ဒယဟဥပမာပြဆိုတော့ဒါဒိဋ္ဌိပြုတရားကိုပြပြနေတယ်ဟောဒါလည်းမကပါဘူးဟိုဆရာပြကြီးရဲ့တရားကိုပေါင်း1500ပြန်နာကြည့်ဒိဋ္ဌိပြုတ်မပါတဲ့နေ့ရင်တရေမှမရှိဘူး။ဘာလို့ဒိဋ္ဌိပြုတ်ဖို့ကအရေးကြီးဆုံး။ဟုတ်ပါလား။ဒါကြောင့်ဝိပဿနာရှိတယ်ဝိပဿနာရှိတယ်ဆိုတာဘာလို့တာတော့လို့မေးရင်ဒိဋ္ဌိကိုအကွာဉာဏ်နဲ့ခွာနေတာ။ဟဲ့ဝိပဿနာရှိတယ်ဆိုတာဘာလဲ။ဒိဋ္ဌိကိုအကွာဉာဏ်နဲ့ခွာနေတာ။ဒီအတိတ်ဘက်ကိုတည်တည်ကြကြလေးလေးနဲ့နဲ့ထားပါ။ဘာလို့လဲဆိုဒိဋ္ဌိပြုတ်မှဘာတီးမှာ။အဲ့ဒီတော့ဒိဋ္ဌိမြုပ်မပါပဲနဲ့သောတာပန်တည်နိုင်မှာမလားတည်နိုင်ပါဘူးခင်ဗျာဒိဋ္ဌိမြုပ်တရားတစ်မျိုးနဲ့နာမည်ယုံနဲ့တော့သောတာပန်တည်နိုင်မှာမလားတည်နိုင်ပါဘူးခင်ဗျာဒါဖြင့်ဒါဖြင့်အရှင်မင်းအားတဲ့ဟိုအရှင်မင်းအားသာမဏေပေါင်းဝင်လို့မြတ်တော်အချက်ကိုကျင့်တာဒိဋ္ဌိဝိတုဒ္ဓိအယုအမြင်စင်ကြယ်ဖို့ရာအတွက်အရှင်မင်းအားမြတ်တော်အချက်ကိုကျင့်တာလားခင်ဗျာဟိုအရှင်မင်းအားရဲ့ဒီလောက်ကလေးလည်းမဟုတ်ပါဘူးအော်ဒါဖြင့်အရှင်မင်းအားအိုနိဗ္ဗာန်ရောက်ချောင်းတရားမှာဘုရားရှင်ကိုရောင်မြတ်ကြီးကဒီဒိဋ္ဌိဖြုတ်ဖို့ရာအချိန်ချင်းအမှန်မှန်တက်တာမှားလဲမလားဘုရားမှားပါလေတရားဟိုဒိဋ္ဌိကတုတ်တိမှားလဲပဲမှားပါလေဗန္ဒနာခါရတုတ်မှားလဲဘုရားရှင်ကိုရောင်မြတ်ကြီးမှားတာပါလေဒိဋ္ဌိဗန္ဒနာဗန္ဒတိတဏ္ဍောတိနာဝရှိတဏ္ဍောတိနာဝုံရှန္တနတ်တိဒုက္ခပမုစရိအဲ့ဒိဋ္ဌိမဖြုတ်ဘဲနဲ့ဒိဋ္ဌိကိုအတိညာဉ်နဲ့မခွာဘဲနဲ့အဲချက်တလောက်ဝိပဿနာအားထုတ်ဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်ကိုမမြင်နိုင်ဘူးအရိယာမဖြစ်နိုင်ဘူးလို့ဒုက္ခအဆုံးဖြစ်တဲ့နိဗ္ဗာန်ကိုမမြင်နိုင်ဘူးလို့လည်းမြတ်စွာဘုရားဟောကြားတော်မူထားပါလေခင်ဗျာတတိယဝိယအောမတ်တတိယမာနဝမတ္တေသက္ကာယဒိဋ္ဌိပါဏာယတတောပိတုပရိသေဆိုတဲ့အတိုင်းဒီဒိဋ္ဌိကိုနာနာဖြုတ်ကြဖို့အရေးကြီးမြတ်စွာဘုရားအကျင့်ကျင့်အဖမှန်တတ်တတ်မှားတော်မူထားကြပါလေခင်ဗျာဒါဖြင့်ရှင်မြတ်ဟိုဒိဋ္ဌိပိုင်ပိုင်နဲ့ဖြုတ်နိုင်ရင်တော့ဒါတော့မှတူတယ်ပေါ့နော်မှန်ပါဗျာဒိဋ္ဌိဖြုတ်ဆိုတဲ့နေရာမှာလဲအတိဖြုတ်ွားဖြုတ်ဖြုတ်ဖြုတ်နေမှလည်းနေပါဗျာအတိညာနဲ့ဖြုတ်တာကတော့အတိဖြုတ်ဘုမဆရာကမြင်ရင်ပါစိတ်မြင်ရင်ပါဗျာမြင်စိတ်လို့တိလိုက်တာကညာတာမြင်စိတ်လို့တိလိုက်တာကညာတာပါဗျာအမြင်စိတ်လို့တိလိုက်တဲ့ငါမြင်တယ်ဆိုတဲ့အယူလာသေးလားညာတာပါဗျာငါမြင်တယ်လို့ယူဆတော့ဒိဋ္ဌိကိုပိုင်ပိုင်နိုင်နိုင်ပယ်လိုက်တာကပရိညာငါမြင်တယ်ဆိုတဲ့ငါဆွဲဒိဋ္ဌိကိုပိုင်ပိုင်နိုင်နိုင်ပယ်လိုက်တာကပရိညာမြင်စိတ်လို့ဆွဲမဲ့ချလိုက်တာကညာညာငါမြင်တယ်ဆိုတော့ငါဆွဲတဲ့ဒိဋ္ဌိကိုပိုင်ပိုင်နိုင်နိုင်ပယ်လိုက်တာကပရိညာပေါင်းလိုက်တော့ညာတာပရိညာမြန်မာလိုပြန်ရင်အတိပြောမြန်မာလိုပြန်ရင်အတိပြောဟုတ်ကျင်လဲပေါ်လာရင်လည်းဟုတ်လားကျင်စိတ်လေးပါလားကျင်စိတ်လေးလို့ဆုံးပြလိုက်တာကညာတာအဲဒီလိုငါမြင်တယ်ဆိုတော့ယူလာသေးတာညာတာအဲ့တော့ငါဆိုတဲ့ငါဆိုတဲ့ဒိဋ္ဌိကိုပယ်လိုက်တာကပယ်ညာပေါင်းလိုက်တော့ညာတာပယ်ညာရှင်းပါပြီနော်အဲရရင်လည်းရစိတ်အောင့်ရင်လည်းအောင့်စိတ်ကျင်ရင်လည်းကျင်စိတ်စိတ်ဓာတ်ဥပဒနာပြောဒုသောပြောတာနော်ဝေဒနာနဲ့ပြောမယ်ဆိုရင်နိုင်ရင်လည်းဩဒုက္ခဝေဒနာပါလားအောင့်ရင်လည်းဒုက္ခဝေဒနာကျင်ရင်လည်းကိုယ်လေတော့ဝေဒနာသူဝိဟရတိဝေဒနာကိုဝေဒနာလို့တိလိုက်တာနဲ့ဘယ်သူပြုတ်တာလဲဒိဋ္ဌိပြုတ်တာပါဗာဒိဋ္ဌိဟုတ်ပါဗာဒိဋ္ဌိပါဗာဒိဋ္ဌိပါဗျာအမအငုကမအောင်ဘူးဘုရားအောင်တာလေးပေါ်လာအင်းဒါဖောက်ပြန်တာပဲကာယနုပတနာရှိတဲ့ဘုရားဖောက်ပြန်တယ်ဒီအောင်နေတာလေးကိုဖောက်ပြန်တယ်လို့ဆိုဖြတ်တယ်စိတ်ဓာနုပတနာရှိတဲ့ဘုရားအောင်စိန်လို့ဆိုဖြတ်တယ်ဝေဒနာ అను ဘာနာရှိမှာပုဂ္ဂိုလ်ကဒုက္ခဝေဒနာလို့ဆိုကြတယ်တခုတည်းတော့ဒီတခုတည်းမှာအောင့်တာလေးတခုတည်းပေါ်မှာဟုတ်လားအောင့်တာလေးတခုပဲတည်းပေါ်မှာကာယ అను ဘာနာသမားကပေါင်းပြန်တယ်ဆိုကြတယ်ဝ
ဝေဒနာနုပါဒနာကဒုက္ခဝေဒနာလို့ဆိုပြတယ်စိတ်ဓာတ်နုပါဒနာကကောင်းစေလို့ဆိုပြတယ်ဓမ္မာနုပါဒနာဓမ္မကတော့နှိမ့်ဆက်ပြန်ပြီလို့ဆိုပြတယ်ဒီအောင့်သာလေးတစ်ခုပဲရှင်းမလားရှင်းပါတယ်အဲ့ဒါဇေယိုင်းနဲ့ကမ္မတာသူဆုံးပြတ်ချက်ချတဲ့အပေါ်မှာအဓိကတော့ဝေဒနာလိုပဲဆုံးပြတ်ဆုံးပြတ်စိတ်လိုပဲဆုံးပြတ်ဆုံးပြတ်ရုပ်လိုပဲဆုံးပြတ်ဆုံးပြတ်ဓမ္မလိုပဲဆုံးပြတ်ဆုံးပြတ်ကြိုက်တာနဲ့ဆုံးပြတ်အရေးကြီးဆုံးကဘာပြုတ်ဖို့ကိစ္စပြုတ်ဖို့ပါရှင်ပါရှင်လားရှင်ပါပါအားလုံးသဘောကျရင်လားဒီပိုက်ကုန်နဲ့ပဲမိမိငမားချင်းနဲ့ပဲမိမိကြိုက်တာနဲ့မိငားမိဖို့ကအရေးကြီးဆုံးပဲဒါကျေးဇူးရှင်ဘုန်းကြီးတို့ညာရင်မြို့နဲ့ဇီတော်ဆိုတော့ဗျာကြီးကဒါအပေးတော်အသားတော်အယိုးတော်ကဓာတ်တော်ကြောင့်ချက်တော်မူတာကျေးဇူးရှင်ဘုန်းကိုဆိုတော့ဗျာကြီးရဲ့တကယ်ဥပနိတ္တကံတပည့်ကြီးရဲ့ဟုတ်လားသစ္စာကြည်ရဒီပြိဋိဘံဆန္ဒဝန်တော်တွေလားဘယ်လိုမှပြိဋိဘံဆန္ဒလားဝန်တော်တွေကတော့တကယ်လည်းပဲဒီသူဝဲသွားတဲ့ဗလန်တစ်ချက်ဆိုလို့ရှိရင်အဲမစင်နေကြဟဲ့လားကုရတဲ့သွေးဝန်သွားလို့ခေါ်တယ်ကုရတဲ့ရောက်တဲ့အခါကျသွေးဝန်နေသွားတော့ကုရတဲ့မှာပြန်တော်မူတာဆရာကြီးအဲ့ဒီမှာညာကြီးတကောင်ညတနိုင်တနိုင်တော့စတယ်လို့အဲ့လိုဝဲသွားတာဆိုတော့ကဆရာကြီးတပါတော်ဟိုဒီဘုန်းကြီးရောက်တယ်ဗါလေဆရာကြီးရဲ့အဲပြိဋိဘံဆန္ဒအကြောင်းလေးရောက်ခဲ့တယ်အဲ့ဒီဆရာလေးပြိဋိဘံဆန္ဒကုလူဒီပါအဲ့ပြန်တော့ပြောကောလို့ရောက်ခဲ့အမှကိုတွားပြီးတော့မှလည်းဒီဒီဆရာပြရရဲ့တက်တော်မူတယ်တော့ပြောလို့အများကြီးပူဆော်ခဲ့အဲ့တော့ဒီအာညတနိုင်တနိုင်တော့ကျတော့ကျောင်းကခါရဟိုခင်းနေတာတော့မှအကြောင်းအရာတွေထွက်နေတဲ့ခါကျတော့ရွာလေးကပုံပေါ်လာမိလောင်နေဟိုမိဟိုဒီပြည့်စုံမိရမရှိဘူးနေတော့ရက်တော့တင်ကဆိုတော့မြိုင်မြွတ်နဲ့ဇီရောရွာအဲ့မှာဟိုတော်တယ်မှာပါပဲအဲ့တော့မိလောင်နေလောင်နေထင်ပြီးတော့မှဇာတိရွာကနေကခါရပြောင်းပြောင်းဆက်လက်သူပြေးပြီးတော့မှကျောင်းကိုမိကိုဆိုဝိုင်းလာကြတာဟိုကျတော့မိလောင်လာမဟုတ်ပဲねကျောင်းကလင်းနေတာဝင်ကြည့်တဲ့အခါကျတော့မစင်ကြက်တဲ့နေရာမှာနေအကုန်လုံးအလင်းအောင်ပြည့်ဘူးလို့ကျွန်တော်ဒင်းထင်အဲ့ဒါတိတ်ထူစားတာပြည့်တဲ့အခါကျတော့ဆရာပြားကြီးကဒါနဲ့ဆရာပြားကြီးအပြန်တော်ငွေတော့တည်တဲ့အခါကျတော့ရုပ်သက်တူပါတူတော့ဒါတော့ကြောင်းလေးဆိုတော့ဗျာတော့တဘာဝအတိုင်းအဲဒီပတ်6ကိုလေးပေါ့အဲ့ဒီအိုးလေးတွေပတ်6ကိုအဲ့ဒီပတ်6ကိုလေးတွေဒါဖျားစစ်ဆိုတော့ဟိုတန်ရှင်းရုပ်တော့ပေါ့နော်ဆရာပြားကြီးရဲ့ဇာပနာပွဲရှိတဲ့အခါပြင်မယ်ဆိုတော့ဖျားကန်းကိုပြင်ဒီတန်ရှင်းလို့ကြတာတော့ဆိုတော့လည်းဖုံးပြီးအမိုက်တွေရှိမှာပေါ့ပန်းပန်းကလည်းပန်း6ပေါ့နော်ပန်း6တွေလည်းဒီ plastic ပန်းတွေပန်း6တွေအဲ့ဒါနဲ့အဲ့ဒီပန်းပန်းချောက်ထရန်အိုးအဲ့ဒီအိုးလေးတွေကိုရွှေ့လို့မလိုက်တဲ့အချိန်မှာအဲ့ဒီပန်းချောက်အိုးတွေရဲ့အောက်မှာစာရွက်ခေါက်တွေအဲ့စာရွက်ခေါက်တွေပေါ်လာတာအဲ့ဒီစာရွက်ခေါက်ခေါက်တွေကိုဖြန့်ပတ်လိုက်တဲ့အခါကျတော့မှကျေးရှင်ဆရာဘုရားကြီးရဲ့ဘဝတသက်တာမှတ်တမ်းဓမ္မခင်ကြီးဆိုတော့ဆရာကြီးကိုယ်တိုင်လက်ရင်းမူလေးနဲ့ရေးခဲ့တာအရိယာကိုတောတပတိမဲ့တခါတခါမင်းမဲ့အနာဂတ်မင်းမဲ့အရတ္တမမဲ့လေးတာကိုတဝါလုံးနဲ့ရပါလိုက်လာပြိနေကြပြရလာပြိနေကြပြရအဲ့ဒါဖြစ်ပြအဆုံးဆိုရရအဲ့တော့ရေးရပါလားသူဖြစ်ပြဆုံးတာမြင်ဖို့လိမ့်ချိန်တိကမြင်ပါတဝါရုံးနဲ့ပြီးပါလားဆိုရရအဲ့လိုပထမကိစ္စပြရတယ်ဖြစ်ပြမြင်မှုဆုံးဖြစ်ပြအဆုံးရတဲ့နေပါကိုမြင်တာပဲဒုတိယနေပါတော့လည်းဖြစ်ပြအဆုံးဖြစ်တဲ့နေပါတတိယနေပါဖြစ်ပြအဆုံးဒါတလားအချင်းတလားဒီလိုလာပြိနေတယ်ဖြစ်ပြအဆုံးဖြစ်တဲ့နေပါကိုမြင်ပြီးတော့မှပြိနေပါဆန္ဒဒါတူကူရဘဝတက္ကတာမှတ်တမ်းဆိုဆိုတော့လိုက်ကိုလိုက်ရေးတာပေါ့တွားတာဒါကျင်းရှင်မဟုတ်ဆိုတော့ပြန်ကြီးရဲ့ဥပနိမယအတိုင်းရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြအတိုင်းကြိုးစားမြင်ပွားများအပ်ခဲ့တာဘဝတက္ကတာမှတ်တမ်းယဟန္တာအရိယာအစစ်ဆိုတာတော်တော်ကောင်းမှတ်တာပြန်တော်မူတာတောင်မှလူတိုင်းသိဝင်မရဘူးသဘောပေါက်လားမှန်ပါဗျာဒါကြောင့်မှတ်တာဗျအမြင်နဲ့သဘောပေါက်အလားကောလာဟလာအုံတော်ကောင်းနေဖြစ်နေတော့မဟုတ်သေးလို့ကမှန်။ဟုတ်နေတဲ့ပုဂ္ဂိုလ်ကလည်းပဲအနည်းအတိုင်းလုံနာမှာပြီးတည်တက်သေးချာတော့မူတယ်။ဟုတ်လိုက်နော်။တခါများဆိုလို့ရှိရင်တခါကြီးကုလားဘူးလို့ဟိုဆိုလို့ရှိဒီဘုန်းကြီးတို့မဟုတ်ဆိုတော့ပြရဲ့မင်္ဂလာတက်ကနေတောင်ဝစနီးယဌာနကိုဟိုတရားဟောကြွာ။ကြားတဲ့အခါကျတော့နောက်ကနေတော့ကုလားဘူးလို့ဟိုဒီစာရီယာပြန်ဒါကြောင့်ကြော်သိလို့ဆရာကြီးတကလည်းနောက်ကနေလိုက်ပြီးတော့မှထီမိုးပြရတော့နော်အဲ့ဒီပုံစံမျိုးလေးပေါ့ဒီမင်္ဂလာတက်ကနေတော့ရိတ်တာလေးကိုဒါဆရာတို့ရတရားဟောလာအဲ့တတိယကျတော့လမ်းကျတော့ဟိုတခါကြီးကုလာဘူးကရှောက်တာအရှင်မယားတပည့်တော်
อริยะเปยพูดจินาเลยพะอริยะติตริจินาเลยพะปอเนาะเสี่ยวพะเนี่ยเตียรีนาลีลีอริยะริเยနှလုံးသားကိုကြီးညိုလေးလေးရှင်မြတ်တရားတွေတစ္ဆာတရားတွေနာလေးလေးအရိယာတွေတိတ်ဖူးကျင်တာပဲဗျာလို့ပြောတော့မဟုတ်ဆရာရေးတယ်တခါကြီးမလှဘူးတဲ့အရိယာတွေဆိုတော့လုံမတန်းမှတိတ်ဝင်နှွံ့ညံ့တယ်အနေဒါကတိတ်တိတ်ဝင်တာတခါကြီးရဲ့အဲ့လိုပြီးတော့ဆရာရေးပြောတာအဲ့ဒီနေ့ဆရာရေးတရားဟောတဲ့အခါကျတော့အရိယာတွေကအနေတိုင်းအလုံမတန်းတိတ်ဝင်ပုံကိုရှင်မကတ္တဗာကြီးကဥမာပြဟောပေးတယ်ရှင်မကတ္တဗာကြီးကဒီတောရဆောက်တည်နော်အဲ့မှာဟိုတကယ်တာဝေကညံရပြီးတော့မှအဲတရားအထွေနဲ့ရှင်မကတ္တဗ္ဗနာမှာတရားအထွေနဲ့ဝေယဝဇ္ဇစာပြေနဲ့ကုစင်ကြီးတပါရှိတယ်။အဲ့တော့ရှင်မကတ္တဗ္ဗကြီးဒီတော်လေးကနေတော့မမျိုးတဲ့ကိုဆွမ်းသွားတော့မယ်ဆိုလို့ရှိရင်ရွာနဲ့ဆွမ်းသွားတော့မယ်ဆိုရင်တော်လေးကနေတော့မှတော်လေးတစ်ချောင်းတော့ရှင်မကတ္တဗ္ဗကြီးရဲ့နှစ်ထပ်သင်္ကန်းကိုလည်းဒီကုစင်ကြီးကသူ့ခုံးမှာတင်တယ်။အာရှင်မကတ္တဗ္ဗကြီးဆွမ်းကန်ကြမဲ့တပိတ်ကိုလည်းဒီကုစင်ကြီးကပွင့်လာတယ်။အဲလမ်းရောက်တဲ့အဲ့တော့ဒီကြွားရဝင်တော့မယ်ဆိုတဲ့အခါကျတော့နှစ်ထပ်တူပကုံးဝန်ထပ်တဲ့ငန်းကြီးကိုရှင်မကတ္တဗ္ဗကြီးပကုံးမတည်ပြီးငါတူလက်ကတပိတ်ကိုရှင်မကတ္တဗ္ဗကိုကပ်ဒါပြီးတော့မှရှင်မကတ္တဗ္ဗကဆုံးငန်းကြွားဆုံးငန်းကြွားပြီးတော့မှဆုံးငန်းကပြန်ထွက်လာပြီးတောဆက်ရောက်ပြီးဆိုဥစဉ်ကြီးအစင်းစားအောင်လာတောဆက်ရောက်ပြီးဆိုတဲ့အခါကျတော့မှအဲ့ပကုံးဝန်ထပ်တဲ့ငန်းကြီးပကုံးမတင်တပိတ်ကလေးကိုတော့ကတော့ပွေရှင်မကတ္တဗ္ဗရှိရတဲ့တော့နောက်ပါလာအဲ့လိုနဲ့နေလာတာနှစ်ပေါက်သွားရနှစ်ပေါက်သွားပြီဆိုတဲ့အခါကျတော့နောက်တော့ကတော့ဦးဇင်းကြီးကနေတော့မှအရှင်မကတ္တဗ္ဗကိုဆောက်တာအရှင်မယားတပိတော့လေးတဲ့သူအရိယာတိတ်ဖူးချင်တာပဲဗျာတိတ်တွေ့ချင်တာပဲဗျာဆိုတော့အရှင်မကတ္တဗ္ဗကြီးကဦးဇင်းကြီးတဲ့အရိယာသူတော်ကောင်းစစ်စစ်ဆိုတာကအနေနဲ့အလွန်မှန်တိမ်ဝဲတယ်ဗျာတဲ့အလွန်မှန်တိမ်ဝဲတယ်တဲ့အရိယာလို့မတိမမြင်ရတော့တိမ်ဝဲတယ်ဟိုတတော်ကိုတိမ်ဝဲတာလားဗျာဟာတိမ်ဝဲတာဗောဦးဇင်းကြီးရဲ့ဟိုဘလောက်တိတိမ်ဝဲတယ်ဘလောက်တိတိမ်ဝင်လဲဆိုဦးစင်းကြီးရဲ့အော်ငါနေ့တိုင်းပခုံးမတင်ခွင့်ရနေတဲ့ဟဲ့ဒီနှစ်ထပ်တင်ငန်းကြီးဟာအရိယာသူတော်ကောင်းယဟန္တာအရှင်မြတ်ကြီးသုံးတဲ့နှစ်ထပ်တင်ငန်းကြီးကလားငါနေ့တိုင်းခိတ္တကြိုက်ခွင့်ရနေတဲ့ဟဲ့ဒီတပိတ်ကအရိယာယဟန္တာအရှင်မြတ်ကြီးရဲ့နေ့တိုင်းသုံးဆောင်နေတဲ့တပိတ်ကြီးပါလားလို့မတိလောက်အောင်ကိုတိမ်ခွင့်တယ်ဦးစင်းကြီးအဲ့လိုပြောလိုက်တာဟုတ်ဦးသူကြီးအော်အဲ့လိုတိတ်ဝင်လားခင်ဗျာအဲ့လိုဟုတ်ဦးသူကြီးတိလားတော့လဲမသိဘူးအဲ့တော့မဟုတ်ဆရာကြီးရပြောတယ်တကားကျဲဥလာကိုခင်ဗျားတို့လည်းအဲ့လိုဖြစ်နေမယ်နော်ဆရာကြီးအဲ့လားဥလာကိုတိလားမသိဘူးတကယ်ဘာကြီးမသိဘူးတကယ်မသိတာတကယ်ကိုမသိတာနောက်ဆရာကြီးရင်ပြိဋိဘန်ဆရာတို့မှာဓာတ်တော်ဝင်တော်တွေကြားတယ်အဲ့ချာမယူချုံးမရဖြစ်တာအဲ့ချာမသိတာကဲအဲ့တော့အရိယာတို့ကောင်းနေတဲ့အနေအထားကဘလောက်တိတိမ်ဝဲတယ်ဒါကြောင့်မလို့တန်တန်ကိုလေခနစ်ကိုရှာတယ်အတွင်တရံလေးကြည့်နေုံနဲ့ဒီပုဂ္ဂိုလ်အရိယာမဟုတ်ဘူးဟုတ်ကဲ့သိနိုင်မှာမလားသိနိုင်ပါဘူးအတွင်တရံလေးကိုကြည့်နေုံနဲ့ဟာယဟန်အစ်စ်အတူခွဲလို့ရနိုင်မှာမလားအေးဒါကတန်တန်ကိုလေအနစ်ကိုရှာအတွင်တရံလူဤနောက်ွယ်နိုင်ဆိုတော့မှာအာဘုရားတို့ဆရာကြီးနန္ဒသိန်းဆန်တော့ပေါင်းတဲ့ကဆရာကြီးဆရာကြီးနန္ဒသိန်းဆန်တို့ဆရာကြီးကုရှိအောင်လို့ရေးတဲ့အဲ့လိုအနှစ်သာရနဲ့ပြည့်ဝတဲ့စာပေတွေကိုဖတ်မှသာလေသူတော်ကောင်းတို့ရိတ်ပြီးတမ်းပြီးတော့ပဲရှိနေတယ်ဒီဆရာကြီးကအလုံးမတန်တော်တဲ့ဆရာကြီးဆရာကြီးတွေနော်ဒီနှလုံးသားနဲ့ဆာရည်တဲ့ဆရာကြီးတွေပါအုံနောက်မှညာအတိညာတော့နဲ့ကနစ်ပေါ်မှာလက်တည်ပြီးရေးတဲ့ဆရာကြီးတွေမဟုတ်ဘူးနှလုံးသားနဲ့ရေးတဲ့ဆရာကြီးတွေအတိအလိမ်မှာညာပညာနဲ့ရေးတဲ့ဆရာကြီးတွေသူတို့ရဲ့စာပေကိုဖတ်လိုက်ရင်အပူတွေအလုံးမတန်ငြိမ့်အေးတယ်အလုံးနဲ့ရှင်တော့ရေးတဲ့ဆရာကြီးတွေတိတ်ကောင်းတဲ့ဆရာကြီးဆရာကြီးနန္ဒသိန်းဆန်ရဲ့ခရောင်းလမ်းကိုဖျက်ချော်ခြင်းတို့မိကောင်းဆွေကောင်းနဲ့ဖြီးသွားခြင်းတို့ဘဝသစ္စာနဲ့ဘဝသိပ္ပယ်တို့အဲပြီးတဲ့အခါကျဆရာကြီးနန္ဒသိန်းဆန်ရေးထားတဲ့ဖြစ်စီရာတို့တိတ်ကောင်းတဲ့စာကိုဘယ်လိုငငယ်တော့လက်ဆွဲပြရတဲ့စာအုပ်တွေပေါ့စာပေကိုဖတ်တယ်ဆိုတာကနှလုံးသားနဲ့ဖတ်တာပေါ့တိတ်အရေးကြီးတာအဲ့လိုစာမျိုးတွေဖတ်ရမှာလေစာမျက်နှာတိုင်းမှာအနှစ်သာရရှိစာတစ်လုံးဖျားတက်ဆိုတာအဲ့ဒီစာမျိုးကိုပြောတာဆရာကြီးအခုရှိအောင်ရေးခဲ့တဲ့စာမျိုးတွေကျေးဇူးရှင်အာဒီငါကတော့ဆရာပြရည်ရေးတဲ့စာမျိုးအများကြီးပေါ့နော်ဒီလိုကျေးဇူးရှင်စာဆိုင်ဆရာကြီးလူပညာရှင်ရပညာရှင်တွေကဖုန်းလိုမြန်မာပြည်မှာအများကြီးရှိပါတယ်ဒါကြောင့်မလို့စာဖတ်သူများဆိုတဲ့စာအုပ်လေးဖတ်ပြီးတော့ကိုယ်ဘယ်လိုစာအုပ်မျိုးရွေးချယ်ဖတ်မယ်ဆိုတာကိုလည်းပဲသိသိကြကြဒီကနေ့ကမှအစိတ်တင့်နေတဲ့စာပေနဲ့အစိတ်တင့်နေတဲ့စာပေကိုပြောပြလို့အများကြီးပဲဟုတ်လားဟေ့ဒါကြောင့်စာပေအစိတ်မတင့်ပါစေနဲ့အုံနောက်ကိုပို့ထုတ်လောက်ကိုက်မခံပါနဲ့လို့လေးစားစွာအကြောင်းတိုက်ဆိုင်လို့ကြောက်ပြပါ့မလားနော်မှန်ပါပါဘာကြောင့်ငါတို့တရားဟောတာလားစာပေဟောပြောဝယ်လားဟုတ်ကဲ့အဲစာပေဟောပြောမှဒီအနံကြား
เนาะซาบิโอเปียวมาดีตังกระจายอ่ะแล้วซาบิบลาวก้องเนี่ยสุดแล้วเอากระจายဟုတ်လားနော်ဒီလိုနှလုံးသားနဲ့ရေးတဲ့ဆရာကြီးတွေလည်းသူတို့ကိုယ်တိုင်လည်းမဖတ်လို့လားမပြောတတ်ဘူးသူတို့ကိုယ်တိုင်လည်းနှလုံးသားမှာထင်မှာမထင်ရတဲ့အခါကျသူများကိုလည်းလမ်းညွှန်မှုမပေးနိုင်ဘယ်စာမျိုးကိုဖတ်ပါလို့လမ်းညွှန်မှုမပေးရဘူးဒါကြောင့်လည်းသူတို့ကိုယ်တိုင်လည်းမဖတ်ခဲ့လို့ဟိုဆရာကြီးတွေရေးတာကအလုပ်လုပ်ပြီးမှရေးတာခန္ဓာညံ့ရောက်ပြီးမှရေးတာဖြစ်ပျက်ရှိပြီးတော့မှရေးတာတိတ်ကောင်းနဲ့ရတာရှိတဲ့စာပေလေးများအလုံးတော့ပါလားလေစာတစ်လုံးပဲရတယ်အဲ့ဒီတော့ကကောင်းပြီဓမ္မကလည်းဒီအတိုင်းပဲဘယ်ဓမ္မကိုလည်းလုံးလုံးသူကအနှစ်သာရပါဘူးအလွန်မတန်အရေးကြီးလားကြီးလားအလွန်မတန်အရေးကြီးတယ်ဗျာဒါကြောင့်မလို့တိတံတိတံဓမ္မနာပစ္စတလက္ခဏာတလက္ခဏာဝေဒနာဘုဒ္ဓပညာညာတပညာနာမကိုကဝိပဿနာအမှတ်ထုတ်ပြီးရှေ့ဘုရားမှာခန္ဓာပေါ်ဒီဉာဏ်ရောက်အောင်လွတ်လွတ်တော့မယ်ဆိုရင်အတိဉာဏ်နဲ့အရင်ဆုံးဘယ်သူ့ကိုဖြုတ်ရမှာလဲအတိဉာဏ်အတိဉာဏ်နဲ့ဖြုတ်ဖို့ကတော့ဆက်ရမှာတောင်းလို့ရှိလားရှိလားမြင်ရင်ကြားရင်စိတ်ကိုစိတ်ပဲလို့တိရကြပါရတိစင်ဘယ်မှာလဲစောင့်ကြည့်လိုက်တဲ့အခါကျရှုတော့ငါဖြစ်ရှုလို့ပြီးသွားတော့ဟာပြက်တန်လေးကိုမြင်လိုက်တဲ့အခါကျတော့တေတံရေဝတ်တမဏတမဏလက္ခဏာအာရောတ္တဝလက္ခဏာရမတိကဝတိနာဘုဒ္ဓပညာညာတိရဏပရိညာနာမတဲ့ဆိုတော့တမဏလက္ခဏာဆိုဖြစ်ပျက်ကုန်တော့လားတမဏလက္ခဏာဆိုလားဖြစ်ပျက်လို့ဆိုလိုက်တဲ့ကလက္ခဏာရေဘယ်နှပါလဲဟောမှာအခုမအသေးသေးဟောပြီးသားနော်လက္ခဏာရေဘယ်နှပါလောပါပါဒါရီတော့ဓမေစလက္ခဏာဒုက္ခလက္ခဏာဓမာတလက္ခဏာလက္ခဏာရေဘယ်နှပါဒုက္ခပါပါအဲ့တော့ဒီပေါ်လာတဲ့ဓမ္မလေးကိုဒါအနိစ္စလက္ခဏာရှိတဲ့ပုဂ္ဂိုလ်ကဟောတာအနိစ္စပါလားအနိစ္စပါလားပေါ်လာတဲ့ဓမ္မလေးကိုအနိစ္စပါလားလို့ရှုပြီးရင်အနိစ္စလေးရဲ့အပြည့်ကတော့လက္ခဏာပဲအဲ့တော့ပေါ်လာတဲ့ဓမ္မလေးကိုဒုက္ခပါလားလို့သိရင်အပြည့်ကလေးကတော့လက္ခဏာပါပေါ်လာတဲ့ဓမ္မကိုအနတ္တလို့ရှုလိုက်ရင်ပြတ်သွားရင်လက္ခဏာပါ။ဒါဖြင့်အနိစ္စဒုက္ခအနတ္တလက္ခဏာရေ၃ပါးရဲ့အနိစ္စကဘာလဲမင်းရဲ့ဖြစ်ပြဲ။ဘာလဲ?ဖြစ်ပြဲပါ။ဒါကြောင့်အမေတို့ပဲလို့တားတော့ပြီလို့သူတော်ကောင်းမြတ်ကမှတ်ထားဖြစ်ပြဲတစ်ချက်မြင်လိုက်တဲ့လက္ခဏာရေကဘာပါ?ဘာပါ?အနာဒေယမတ္တအနိစ္စလက္ခဏာကတတ်တတ်ရှုရမယ်ပြီးတော့မှဒုက္ခလက္ခဏာကိုတက်ရှုပြီးတော့မှအနတ္တလက္ခဏာကိုတက်ရှုဖះဒီလိုမဟုတ်ဘူး။အဲ့ဒါမှတ်ထားဖះအဲ့လိုမဟုတ်ဘူး။ဘောမလာရဲ့ဖြစ်ပြမြင်လိုက်တာနဲ့လက္ခဏာရေးဘယ်နှပါလဲ၃ပါး၃ပါးတော့ပါပါပြီလားရှင်းမလားရဲ့ဒါဖြင့်ဒီဖောက်ပြန်လာတဲ့တရားလေးတစ်ခုကိုပဲသတ္တကပြောခဲ့ပြီလေပညာအနေနဲ့ကကာစိတ်ပဲရုပ်ပဲဝေဒနာပဲလို့အမည်နာမဘယ်လိုပဲတတ်တာဟုတ်လားရဲ့ပရမတ်ရဲ့သဘောကတော့ဖြစ်ပြီးရင်ဖြစ်ပါပါဘုရားစိတ်ရုပ်ဝေဒနာဓမ္မလို့သင်ပေးတာကဘယ်သူပြုတ်ဖို့ရေရေဖြစ်ဖို့ပရိပဒတရား၄ပါးဟောရတာဘယ်သူပြုတ်ဖို့ရေရေဖြစ်ဖို့နာမကတတိပဒံတရား၄ပါးကိုဥတီပြီးတော့မှာတမာလီစတဲ့တိတောင်ပြီးရှုမှတ်ခန္ဓာကဇယိုက်နဲ့ကမထာအားလျော်စွာတရားနဲ့တရားကဇယိုက်ချင်းမတူဘူး။ဘာချင်းမတူလို့ဇယိုက်ချင်းမတူပါဘူး။ဇယိုက်ချင်းမတူရင်ကမထာချင်းလဲမတူပါဘူး။တတိပဒံတရားဘာကြောင့်၄မျိုးဟောရတာလဲလို့မင်းရင်ဇယိုက်ချင်းမတူလို့ပြောပါလေ။ဇယိုက်ချင်းမတူပါဘူး။ဇယိုက်ချင်းမတူရင်ကမထာချင်းလဲမတူပါဘူး။ဒါလေးကိုသဘောပေါက်ပါဟုတ်ပါလားရေအခုလို့မမြင်နိုင်သူရှိတာမှားတယ်တော့မပြောရဘူးနော်ဒါပေမဲ့တယောက်တယောက်ဇယိုက်ချင်းမတူဘူးအလိုဟုတ်ပါလားရေအတချို့ကကာယနုပတ္တနာနဲ့ဒါဖြစ်ပျက်မြင်မုံဆုံးရုပ်ရဲ့သဘောတရားရဲ့ဖြစ်ပျက်မြင်မုံဆုံးနဲ့နိဗ္ဗာန်ကိုမြင်မယ်တချို့ကလည်းစိတ်ရဲ့ဖြစ်ပျက်ပြီးရှုပြီးတော့မှမြင်မုံဆုံးတော့မှနိဗ္ဗာန်ကိုဆမ်းမယ်တချို့ဝေဒနာကိုအခြေပြုတယ်ဝေဒနာနဲ့ဝေဒနာရဲ့ဖြစ်ပျက်ဆိုတော့ဝေဒနာကတက်ပြီးတော့ဖြစ်ပျက်လေးတွေမြင်ပြီးတော့မြင်မုံဆုံးပါမယ်စာတဲ့လုံးကတော့ယုံနဲ့လည်းစတဲ့ရင်တည်မယ်ဝေဒနာနဲ့လည်းစတဲ့တည်မယ်စိတ်နဲ့လည်းစတဲ့ရင်တည်ရမယ်ကြိုက်တာလည်းတည်မယ်နောက်ဆုံးမုန်းဝင်ပန်းဆုံးဖြစ်ပျက်အဆုံးမှာနောက်ဆုံးဖြစ်ပျက်မုန်းနဲ့ညံဝင်ရင်စိတ်ရုပ်ဝေဒနာအကုန်လုံးပြတ်သွားတယ်အားလုံးကစိတ်လည်းမဟုတ်ဝေဒနာလည်းမဟုတ်ယုံလည်းမဟုတ်ဩဖြစ်တမနဲ့ပြတ်တမကြီးပါပဲလားလို့အကုန်လုံးတို့မြင်သွားမှာအဲ့ဒါအာရဒဝိပဿနာယောဂီအစဉ်ရောက်တဲ့အခါကျတော့စိတ်ယုတ်ဝေဒနာဆိုတာဝိစ္စမာနပညာကြီးလုံးဝကွာသွားတဲ့အတွက်အဲ့ဒီဝိပဿနာကိုတုံဒါဝိပဿနာဖြစ်သွားတဲ့အတွက်ကြောင့်မလို့ဥဒိယဝေယဉာဏ်ရင့်ကျက်တယ်လို့ကျွတ်ရှိမဟုတ်ဆိုပြရတယ်လို့မိတ်ဆွေတော်မူခဲ့တယ်ဝိပဿနာဉာဏ်အထွတ်အထိပ်တော့ပြီအာလုဘောပါရလားမှန်ပါပါဉာဏ်နဲ့ရှင်းရှင်းလားဒိဋ္ဌာကြောင့်မလို့အာလုတော်ကောင်းတို့ကတို့ကဒိဋ္ဌိပြုတ်မပါရင်လည်းပဲနိဗ္ဗာန်ရနိုင်မလားရနိုင်ပါဘူးဒိဋ္ဌိပြုတ်တရားလေးနာနေုံနဲ့ကောနိဗ္ဗာန်ရနိုင်မလားရနိုင်ပါဘူး
ဘယ်ဘီမြို့တစ်မျိုးတည်းနဲ့လည်းနိဗ္ဗာန်မရနိုင်ဘူးဘယ်ဘီမြို့မပါရင်လည်းပဲနိဗ္ဗာန်မရဘူးဒါကြောင့်မလို့ဒိဋ္ဌိကိုနံပါတ်၁အတိညာနဲ့စင်ကြရမယ်နံပါတ်၂အပွားဉာဏ်နဲ့စင်ကြရမယ်အဖြစ်ကိုမြင်ရင်ဥစ္စေရာဒိဋ္ဌိစင်တယ်အပြက်ကိုမြင်ရင်ပဒနာဒိဋ္ဌိစင်တယ်ဖြစ်တာလည်းဓမ္မပြက်တာလည်းဓမ္မဓမ္မလို့သိရင်ဘဂဝါဒီအဲ့လိုနောက်ကလာပြီးတော့မောတမြိုင်ကြီးပြောနိုင်တာကောကသောတာပန်တည်ဖို့ရအကြောင်းတရားလို့မှန်ပါဘာပဲသောတာပန်တည်ချောင်းနိလန်ကောင်းတဲ့မှာနံပါတ်၁အချက်ကနှုတ်ထဲမှာစာတာပဲသစ္စာနဲ့ပတ်သက်လို့ခန္ဓာချင်းနဲ့ပတ်သက်လို့ဆိုဒိုင်းနဲ့တိုင်းနဲ့ညာနဲ့ပွင့်နှမ်းနေရမယ်ဟုတ်မလားဟဲ့အဲ့တော့ဉာဏ်ဉာဏ်မှာယောဂလူကြီးကိလေသာတွေပိတ်ဆို့နေရင်ဒီအမြင်မျိုးဒီအတိမျိုးရဖို့မလွယ်ဘူးဒါယောဂီတိုင်းတော်ဒီခွင့်ရရပါဘယ်လိုလဲကလတ္တတာလတ္တပတ္တနိယတကတိကောလို့နာမလောပရိစ္ဆေကဇာမမြတ်စွာဘုရားတိတိကျကျဆိုရတာပေါ့လတ္တတာတော့ဒီအခွင့်ရလက်မရဘူးယောဂီတိုင်းတော့မရဘူးရှင်းလားယောဂီတိုင်းမရဘူးတဲ့ဆရာကောင်းကမကောင်းကိုလူတိုင်းပြစ်မလို့ထင်တယ်ဘယ်လိုမြတ်စွာဘုရားမင်းတို့ဆရာကောင်းကမကောင်းပြုတ်လို့များမင်းတို့ရှာပြအောင်ရှာကြသမှကွာလို့1994ချိန်တောင်မှာလာဟေ့တာမမလာအကြီးကြီးဘုရားတပ်ပုရိတာတန်တေဝဒေါ်ဘောလောကတမိုင်မင်းတို့ခန္ဓာညာရောက်ပုပ္ပလေးလေးပြောရတဲ့ဆရာကောင်းသမားကောင်းနဲ့တွေ့ဖို့များအလုံးမတန်ခရင်းနဲ့ကြွားလို့ဒေါ်ဘောတရား၅ပါးမှာလည်းတည်တည်ချက်ချက်မျက်စွာပြမဟုတ်လားဟုတ်ပါဘူးဒါပဲလေးကြီးတာနော်တဲ့ရောကြီးလို့ခရယာမရမ်းတွေလုံမနေချမ်းတဲ့တော့ဘာဖြစ်လို့တက်တန်းကတူတယ်အဲ့တော့တက်တန်းကတူတာကိုဟိုဆက်ဆက်ဒီဆက်ဆက်ရှောက်လို့မရင်ဟိုလိုလိုဒီလိုလိုနဲ့ခါရတေဝဝယ်ပါရင်အလုံးမတန်မနစ်နာမနဲ့နာဒီကနေ့နာမှာဆိုလို့တတိပေးတယ်လို့မှတ်ပါ။မှန်ပါဗျာ။ရှင်းပြီနော်။ဒါပေမဲ့ဒိဋ္ဌိတို့မပါဘဲနဲ့ကနိဗ္ဗာန်ရမလား။မရပါဘူး။ဒိဋ္ဌိဆိုတဲ့နိဗ္ဗာန်ကိုမြင်ခြင်းရင်ဒိဋ္ဌိပြုတ်မပါမဖြစ်ပါဘူး။ပါရမယ်။ဒါပေမဲ့ဒီတစ်မျိုးနဲ့လည်းနိဗ္ဗာန်မရပါဘူး။ဒီတစ်မျိုးမပါရင်လည်းနိဗ္ဗာန်မရပါဘူး။ဒါလေးကိုသဘောပေါက်ပါ။မှန်ပါဗျာ။ဒါပေမဲ့ကိုယ်ဘယ်ရတာဘယ်ဌာနဘယ်ကမ္မဋ္ဌာန်းနဲ့လည်းအတူတူကိုယ့်ကိုသင်ကြားပို့ချပေးတဲ့ဆရာကြီးဒိဋ္ဌိပြုတ်ကိုပဲ့ပဲ့နဲ့နဲ့ခန္ဓာဉာဏ်ရောက်ဒိဋ္ဌိပြတ်အောင်ကရောင်းချက်ပြီးသင်ပေးမသင်ပေးတာလားဘယ်တာဟုတ်မလားဟဲ့ဒါတို့ဒီလိုကလား230ဆရာပြားကြီးဆိုတာ230 50ဟုတ်လားဟဲ့ဒိဋ္ဌိပြုတ်မပါတဲ့နေ့ဒိဋ္ဌိပြုတ်မပါတဲ့တရားတရားမှမပါလို့ပဲဘုန်းကြီးတို့နေ့တိုင်းဒိဋ္ဌိပြုတ်တရားကိုဟောပေးနေတာပဲဒါတဏ္ဍာမို့လားအရေးကြီးလို့လားအရေးကြီးပါဘုရားဒါကြောင့်မလို့နာမ၄ကတော့ကင်ခာဝိတရဏဝိတောတိနာမ၄ကပါလေကေခာဝိတရဏဝိတုပ္ပိသယုံမာအမေယစင်ကြယ်ယောယုံမာအမေယစင်ကြယ်ဟာယုံမာတန်တရားစင်ကြယ်တန်တရားက၈ချက်ရှိတယ်တန်တရားဘယ်နှချက်ရလဲ၈ချက်ပါဘုရားအဲ့ဒါဗုဒ္ဓေကိကတိဓမ္မေကိကတိတန်ေကိကတိပုပ္ပန္နေကိကတိအပ္ပရဏေကိကတိပုပ္ပန္တပရဏေကိကတိပရိစ္ဆသမုပ္ပန္နေတုဓမ္မေတုကိကတိကိကတိတန်တရားဝိသိကိသံပြောတာဟုတ်လားဟဲ့ဒါဗုဒ္ဓေကိကတိဝိသိကိသတိပါဠိအပြည့်ရပါတော့နော်ဓမ္မေကိကတိဝိသိကသတိဖယားပေါ်၌တန်တရားဝင်ခြင်းတရားပေါ်၌တန်တရားဝင်ခြင်းတန်ခါပေါ်၌တန်တရားဝင်သိက္ခာယကိကတိဝိသိကသတိကျင်စေတရားပေါ်၌တန်တရားဝင်ခြင်းဩဒီလိုသစ္စာတည်ုံနဲ့တကယ်ကောနိဗ္ဗာန်ရနိုင်ပါတဲ့လားသောတာပန်တည်နိုင်ပါတဲ့လားအရိယာဖြစ်နိုင်ပါတဲ့လားဆိုတော့မှမိမိจิตနေတဲ့သစ္စာဓမ္မတရားအပေါ်မှာတန်တရားဝင်အဲ့ဒါကိုတိတ်ခါရကိကတိဝိသိကစတိလို့ခေါ်တယ်။ရှင်းမလား။အဲ့တော့ဆိုလိုချင်တာကအရှုကံကိုလည်းအရှုကံမှမသိတော့ဘာပါလိမ့်မလဲ။အရှုဉာဏ်ကိုလည်းအရှုဉာဏ်မှမသိတော့ဘာပါလိမ့်မလဲ။ပညာနဲ့ပရမတ်ကမကွဲတော့ဘာပါလိမ့်မလဲ။အဲ့တော့ဘာပါလိမ့်မလဲဆိုကြလဲကွာပါတော့တန်လျာ။တန်လျာမှရင်ဝိသိကစ္စာ။အဲ့တော့ခြင်းနေစဲမှာတန်လျာဝိသိကစ္စာဝင်သွားရင်တိတ်ခါရကိကတိဝိသိကစတိကျင့်စေတရားပေါ်မှာတမယဝင်ခြင်းရှင်းလားအဲဒါရောက်ပြီးတော့ကတော့ပုပ္ပန္တိကိကတိဝိသိကစ္စတိတန္တရာဤရှေ့အစွန်၌တမယဝင်ခြင်းငါဘယ်ဘဝကများလာပါပါလိမ့်ငါအတိတ်ကများဘာဖြစ်ခဲ့တာပါလိမ့်လူများဖြစ်ခဲ့တယ်လားနတ်များဖြစ်ခဲ့တယ်လားမြမာများဖြစ်ခဲ့တယ်လားငရဲများကြခဲ့တယ်လားပိတ္တာများဖြစ်ခဲ့တယ်လားစသည်အားဖြင့်သမုဒိသစ္စာမှာနန်းဆုံးအမှန်တကယ်တော့အတိတ်တုန်းကလူပဲနတ်ပဲမြမာပဲအာခွေးပဲကြောင်ပဲချက်ပဲဘာပဲပြောပြောချုပ်ကြည့်လိုက်လို့ရှိရင်အတိတ်တုန်းကသူတော်ကောင်းတို့ပြောလို့ဘာရခဲ့တာလဲမင်းခန္ဓာရခဲ့ဒါပဲဘာရခဲ့
အတိတ်ကအကြောင်းခန္ဓာယောဂီတို့ဘုန်းကြီးတို့ခန္ဓာတွေရခဲ့ဒါတော့ခန္ဓာကိုခန္ဓာမှန်းလည်းမသိခဲ့ဒုက္ခသစ္စာမှန်းလည်းမသိမသိတာကအဝိဇ္ဇာမသိတဲ့နောက်ကိုခန္ဓာဒီခန္ဓာလိုချင်တာကခန္ဓာအဲ့တော့ဒီအဝိဇ္ဇာနဲ့တဏှာတွေပေါင်းပြီးတော့မှအကြောင်းဆိုတဲ့လုပ်ငန်းတွေမလုပ်လားလုပ်ခဲ့လားလုပ်ပါဘူးဘုရားကုသိုလ်ဆိုတဲ့အကြောင်းအကုသိုလ်ဆိုတဲ့အကြောင်းတရားတွေလုပ်ခဲ့အဲ့ဒီအကြောင်းတရားတွေလုပ်ခဲ့လို့ gain ဒီကနေ့အကျိုးတရားခန္ဓာမပါရပါဘူးဘုရားမလို့အတိတ်ရဲ့အကြောင်းတရားပရိစ္ဆေသမုပ္ပါတိအကွက်ကိုထောက်ပြီးဟောနေတာဝိပဿနာရှုဖို့ဟောတာမဟုတ်ဘူးအတိတ်ပေါ်မှာတန်တရားငြိမ်းချမ်းအောင်လို့ဟောနေတာရှင်းလားအတိတ်ကိုအတိတ်ရဲ့အကြောင်းတရားတွေဟောပြနေတာဒီအတိတ်ဘဝကိုဝိပဿနာတည်ရှိဖို့ခရားဟောတာမဟုတ်ဘူးအတိတ်ဘဝဆိုတာပညာတည်းရှင်းလားဟာဒီကလူပြကြတဲ့နတ်ပြကြတဲ့မြန်မာကပြကြတဲ့လူနဲ့မြန်မာကပါတော့ပညာတည်းဒါဒီအတိတ်ရဲ့အကြောင်းတရားကိုပြန်ပြောင်းပြီးပြောပြတာဒီအတိတ်ဘဝကိုဝိပဿနာတည်ရှိလို့မရဘူးပစ္စုပန်နေသာယောတမတတတတဝိပဿတိတတတတထူထူဝိပဿနာရှိတဲ့ယောဂီပစ္စုပန်နေသာပစ္စုပန်တဲ့မှာပေါ်လာတဲ့ခန္ဓာလိုက်တဲ့ပတ္တိရှိမှရည်ဒီဣတိတ္တမထိုချောဝိပဿနာဝိပဿနာမြည်ဝိပဿနာစစ်စစ်ဒီပစ္စုပန်တဲ့မှာပေါ်လာတဲ့ခန္ဓာမှာပဲရှိပါလားအတိတ်ခန္ဓာသွားရှုလို့မရဘူး။ဒါအတိတ်ဘဝရဲ့ခန္ဓာခန္ဓာတာပစ္စုပန်ခန္ဓာကရှုခဲ့ဆိုင်ခဲ့၃နိုင်ဘက်ကရှုဆိုင်ခဲ့တာကိုအခု၄နိုင်ဘက်မှာရှုခြင်းဆိုင်ခြင်းမရဘူး။မရဘူး။၄နိုင်ဘက်မှာရှုခဲ့ဆိုင်ခဲ့တာကိုအခု၅နိုင်ဘက်မှာရှုဆိုင်ခြင်းမရဘူး။ရှုခြင်းမရဘူး။မရဘူး။ဒါကြောင့်မလို့ဟိုပြီးခဲ့တဲ့အတိတ်ကိုဘာမှဝိပဿနာပြန်တင်ရှုလို့မရဘူး။အတိတ်ရဲ့အကြောင်းကိုပြန်တွေးရင်စိန္ဒာမယဉာဏ်ပဲဖြစ်မယ်။ဘာဝနာမယဉာဏ်တော့ဖြစ်လာဘူး။စိန္ဒာမယဉာဏ်ပြန်လဲစစ်စစ်တာတုံ့တက်တာဝိပန္နာတုံ့တက်တာဟုတ်ပလားပြန်လဲတွင်းတော့မှရတဲ့ဉာဏ်မျိုးအားလုံးသဘောပါလားဟဲ့ဒိဋ္ဌာကြောင့်လို့သူတော်ကောင်းတော်မှတ်တာပစ္စုပန်နေစာရတာမှာပစ္စုပန်တဲ့တဲ့ပုံမှာပဲဘာလို့ရမလဲရှူရပါဘူးဒါပြင်သူတော်ကောင်းတို့ရဲ့အတိတ်ဆိုတဲ့သဘောတရားကလည်းဆိုလိုချင်တာကတော့ကြားလိုက်လားကြားလိုက်ပါဘူးဘယ်ကြားလို့ရှိသေးလားရှိပါဘူးရှိတော့နော်ဒါပြင်မပြတ်ခင်ကမရှိဘူးလို့ទីတာလားပြက်ပင်မမရှိလို့ဒီတာပြက်ပင်မမရှိလို့ဒါပြက်ပင်မဆိုတာကအတိတ်ပဲအတိတ်ဒါပေမဲ့ဈာမမရှိတော့မှလားဆိုတော့တိလိုက်တဲ့ဉာဏ်နဲ့အဲ့ဒီကပြက်သွားတဲ့ဈာကလာမှာဘယ်ဟာမှဘယ်ကိလေသာမှဈာမခိုးဘယ်ကိလေသာမှဈာမမဟုတ်ဘူးဒီအတိတ်ဘောပါလာရေပိုပွားဒီပွားဆိုတာကအများကြီးဈာမမြိုက်ချသွားခဲ့ဘူးအဲ့လိုဘောပါလာရေဒါကြောင့်မလို့ကျေနရှင်မောဂုဆိုပြကြီးကခန္ဓာကိုပေါ်လေတည်းများရှိမရှိတွေးဆိုတာတော့ပြောတာဘာပေါ့လဲမကြည့်ဘူးမှာရှိသေးလားရှိတော့မှလားဆိုတော့ပြန်တွေးတယ်အဲ့ဒါပြောတာအဲ့ဒီတွေးစိတ်ကလေးနဲ့ပြန်တွေးလိုက်တဲ့စိတ်လေးနဲ့ပြက်သွားတဲ့စိတ်ရဲ့ရှားမှာဘဝင်းမှာမချဘူးဘာကိလေသာမှလည်းမချဘူးဒါကိုပြောတာရှင်းလို့ရှိရင်လားအားလုံးရောပါလားကိုရှိဘဝနောက်ဘဝဆိုတာကဝိပဿနာတည်ရှိရမှာမဟုတ်ဘူးဒါရှင်းဘဝကလည်းပဲအော်ငါတို့တစ္ဆာမတိပဲသမုဒိယတစ္ဆာတွေပွားခဲ့လို့ငါတို့ဒီကွာဒုက္ခတစ္ဆာရောက်နေတာပါလားဒီဘဝမှာငါတို့တစ္ဆာမတိလို့သမုဒိယတစ္ဆာတွေပြန်ပွားရင်အနာဂတ်ဒုက္ခတစ္ဆာကြီးပြန်ရမှာပါလားတော်ပြီတော်ပြီတော်ပြီအတိတ်ကအမှားမျိုးပစ္စုပန်မှာမမှားရအောင်ငါတစ္ဆာပြီအောင်ကြိုးစားလာပါလေရှင်းလားအတိတ်ရဲ့အကြောင်းတရားကိုပြန်ပြောင်းပြီးတော့မှဇာတကနိဗ္ဗာန်ကံပုံဆောင်ပြီးတော့မှတုတ်တန်ဇလံဝိတုကလေးနေနဲ့ဟောကြားပေးတာဒီတာဝေကညာရင်ချက်စေခြင်းလို့ပြောပါလေတာဝေကညာရင်ချက်စေခြင်းတာဝေကညာပါမတန်တရာကိုကြက်ပြီးလွတ်မြောက်ခြင်းနဲ့စိတ်လေးပေါ်လာအဲ့ဒီအတိတ်ရဲ့တန်ត្រာအကြောင်းကိုပြန်ပြောင်းပြောပြတာကိုကာမဏံအာဒီနဝကထာလို့ခေါ်တယ်ကရာချက်ချက်ပါဟုတ်မလားဟိပြီးတဲ့အခါကျတော့တကယ့်ကိုဟာတန်ត្រာချက်ဆရာကောင်းတယ်တော်ပြီဝိပဿနာဉာဏ်အလုံးနဲ့မှတယ်ထွက်မြောက်ရအလုံးပါလာလို့ကိုယ်တိုင်ခန္ဓာဉာဏ်ရောက်အလုံးကိုလုတ်တဲ့ဝိပဿနာသစ္စာတရားကိုနာကြားမှတ်တာလို့နိခမ္မကထာလို့ခေါ်တယ်ယောဂီတို့ကနာကြားဆရာဘုဒ္ဓတရားတကယ်ကိုတရားနဲ့ပတ်သက်တယ်အများကြီးသူတော်ကောင်းတို့ဟောပြတယ်အကြောင်းအများကြီးရှိတယ်ဘုန်းကြီးတို့ကတော့ဆိုလို့ရှိရင်45ရက်လို့ဆက်တက်ဆက်တက်ဒါဘုန်းကြီးတို့မုတ်ကုံမြတ်မှာဆို45ရက်တရားစခန်းဆို45ညပေါ့နော်45ညဆက်တက်ရောလားဒါလွန်ခဲ့တဲ့
ဘုန်းကြီး30ဘုန်းကြီးအသက်35နှစ်လောက်အလောက်ပဲ36လောက်ပဲရှိနေတယ်ဒီနိုင်ရွယ်တော့အဲ့တော့ဟောခဲ့တာဒါအနောက်ပိုင်းမုတ်ကုတ်မြို့အရှိပိုင်းကနေအနောက်ပိုင်းနေတိုင်းကနေတော်တော်ပြီနေတိုင်းဟောပေးတာ45ရက်စက်တိုင်ဟောပေးတာအဲ45ညတရားလို့အများကြီးဓမ္မအသိဉာဏ်ညာကြီးတို့တက်ကြတယ်ဒါတညာနဲ့တညာကလည်းပဲဟိုတရားကိုမထအောင်လဲကျင်းပြုပြီးတော့မှကျေစုဆက်နေတယ်နားလဲအဓိကတော့ဘယ်တရားဘုတ်ကိုပဲဟောခန္ဓာဉာဏ်ရောက်ဒိဋ္ဌိပြတ်လုံးဝလွတ်ပြီးတော့ဟောတယ်ဒီတရားမှမရှိတော့ဆိုလိုချင်တာအဓိကအရေးကြီးကတော့ခန္ဓာပေါ်ပါရောက်ဖို့ဉာဏ်ပေါ်ပါရောက်ဖို့ဘယ်တော့အကြောင်းတရားပေါ်ဉာဏ်ရှင်းတဲ့အတွက်ကြောင့်လို့ဝိသေကိစ္စတည်တယ်ဒါပုပ္ပန္နေကိကတိဩအတိရဲ့အကြောင်းကြောင့်အခုပစ္စုပန်မှာအကျိုးမရဘူးလားဟဲ့ရလာတဲ့အကျိုးတရားကလည်းရောကြမိမှပုဂ္ဂိုလ်တတ္တဝါလားခန္ဓာဟဲ့ဒီခန္ဓာကတော့ဗေဒမာလေးပဲပေါ်လာပေါ်လာဟဲ့အလုံးလုံးပေါ်လာလားအကြောင်းတရားကြောင့်ဟာပုပ္ပန္နေကိကတိဝိသေကိစ္စတည်ငါဒီဘဝကတည်ပြီးရင်ဘာများဖြစ်ပါလိမ့်မလို့တွေးအာဒီဘဝမှာခန္ဓာဖြစ်ကြောင်းအဝိဇ္ဇာတဏမချုပ်သိရင်အနာဂတ်မှာဘာပြန်ရအနာဂတ်ဒါပဲဒါပဲဒါပဲပစ္စုပ္ပန်မှာခန္ဓာဖြစ်ကြောင်းအဝိဇ္ဇာတဏမချုပ်သိရင်အနာဂတ်မှာဘာပြန်ရအနာဂတ်ဘာပြန်ရပစ္စုပ္ပန်မှာဖြစ်လာတဲ့အဝိဇ္ဇာတဏဥဆောင်တဲ့တာကအကြောင်းအနာဂတ်မှာရရှိမဲ့ခန္ဓာကအကြောင်းဓမ္မကြောင့်ဘာပေါ်လာလဲဒီကအကြောင်းမချုပ်သေးအနာဂတ်မှာအကျိုးခန္ဓာရမယ်လို့ပိုင်ပိုင်နိုင်နိုင်သိလိုက်တော့နောက်အနာဂတ်ငါသိပြီဘာများဖြစ်ပါလိမ့်မလို့တန်ပြရတာဆရာတို့သိလားဟုတ်ပါဘူးဗျာ။ဘာနဲ့ပါကိုနားတယ်လို့အကြောင်းသိပါလိမ့်မလို့အကြောင်းသိပရိစ္ဆာအကျိုးသိဘုရားကောင်းလိုက်တော့ပရိစ္ဆာဘုရားဒီအတိတ်ကိုတတရားကိုနည်းလဲဘာနားမလဲလို့အကြောင်းအကျိုးနားမလဲအနာဂတ်ကိုတန်ပြရဝင်လာလဲဘုဒ္ဓဂမေတံဂေသိက္ခာယပုပ္ပန္တိအပရန္တ66ရှိသွားပြီနောက်တစ်ခါနံပါတ်9ကပုပ္ပန္တပရန္တိကိကတိဝိသိကစတိဟရိပစ္စုပ္ပန်ခန္ဓာအပေါ်မှာတန်တရားဝင်ခြင်းရားလိုက်ရင်လည်းဘာကြောင့်လဲအောက်လိုက်ရင်လည်းဘာကြောင့်လဲနားလိုက်ရင်လည်းဘာကြောင့်လဲစိတ်ရရင်လည်းဘာကြောင့်လဲချမ်းသာရင်လည်းဘာကြောင့်လဲချီးမွမ်းခံရင်လည်းဘာကြောင့်လဲကဲ့ရဲ့ခံရင်လည်းဘာကြောင့်လဲအဲ့ဒီတန်တရားစစ်တယ်နော်ဟိုလူပြစ်မှာဒီလူစော်ကဟိုလူတိုက်ခိုက်ဒီလူတိုက်ခိုက်စသည်အားဖြင့်ဒါ၄ဖြစ်နေတယ်ဆိုတာပစ္စုပန်ရဲ့ပေါ်လာတဲ့အကျိုးတရားမှုအပေါ်မှာအကြောင်းဓမ္မကိုမှန်ကန်စွာသုံးသပ်တတ်လို့လားမသုံးသပ်တတ်လို့လားဟုတ်ပါဘူးဗျာ။ဒါကပစ္စုပန်ပေါ်လာတဲ့ကလောကဓာတ်တရားပေါ်မှာအေးတန်တရားကြီးနေတယ်ဆိုရင်ဘာနဲ့ပါနားလဲရ။အကြောင်းသိပရိစ္ဆာအကျိုးသိဘောဓာပေါင်းလိုက်တော့ပရိစ္ဆာဘောဓာပရိစ္ဆသမုပ္ပတ္တယဆိုတာတန်တရာဆိုတဲ့ကြောက်တောင်ကြီးကိုဖြိုခွင်းနိုင်တဲ့ဝရစိန်လက်နဲ့ကြည့်လို့မှန်ပါဘူးပရိစ္ဆသမုပ္ပတ္တအတိညာမပါဘဲနဲ့ဘသူမှတန်တရာတည်ယုံထုံးစံရှိပါဘူးဗျာတန်တရာဝစီကိစ္စမကင်းမဲ့နဲ့သောတာပန်တည်ယုံထုံးစံရှိပါဘူးဗျာရှင်းမလားရှင်းပါဘူးဒါနဲ့ဒိဋ္ဌိဝစီကိစ္စပြုတ်ချင်ရင်ဘာနဲ့ပါကိုနားလဲရအောင်ဘာနဲ့ကိုနားလဲရအောင်ကြောင်းတည်ပရိစ္ဆကြောင်းတည်သမုပ္ပတ္တအောင်လိုက်တော့ပရိစ္ဆအဲ့မှာနမရှိတန်တရားကဘာပြောလဲပဋိစ္စသမုပ္ပန္နိတုဓမ္မိတုကိခတိဝိသိကစ္စတိပဋိစ္စသမုပ္ပတ္တရားပေါ်မှာတန်တရားဝင်ခြင်းဟိုတရားအထုတာပဲဒီပဋိစ္စသမုပ္ပတ္တနားလည်းနေရအောင်ပါလားပဋိစ္စသမုပ္ပတ္တနားမလဲတော့တရားထုတ်မရဘူးလားပဋိစ္စသမုပ္ပတ္တနားလည်းမှတောရပါတိမာလဲလားပဋိစ္စသမုပ္ပတ္တနားမလဲတော့တောရပါမတိတော့ဘူးလားပဋိစ္စသမုပ္ပတ္တတရားပေါ်မှာမဖြစ်လားတန်တရားဝင်တာရှင်းနော်ဘယ်တော့မှတော့တာမကြည့်ဘူး။ကျဲတဲ့လောက်တရားအထုတ်။ဒါကြောင့်ကိုယ့်ကိုယ်ကပ္ပဏံပြပေးတဲ့ဌာနဆရာဘယ်သူမဆိုဘယ်တရားမှပဲတရားစကားဝင်ဝင်ကိုယ့်ကိုယ်ကပ္ပဏံပြပေးတဲ့ဆရာပရိသတ်သမဘကိုပယ်ပယ်နဲ့နဲ့ကြိုင်ပြီးဟောဟောတာကက။ဟုတ်လား။ဒါမှနားလဲအောင်မပြောပြသေးဘူးဆိုရင်မှားတယ်လို့ပြောတဲ့ဒီဆရာလူသေးတယ်။ဘယ်လောက်ထိလူသေးလဲဆိုရင်တရားကျယ်ဥလာဘုရင်နိဗ္ဗာန်မရအောင်လို့ဒီဆရာကလည်းကွာနေတသက်လုံးတော့မှမတည်ဘူးလေ။ဘာဖြစ်လို့လဲဆိုတော့တန်တရားဝစီကိစ္စဆိုတဲ့သဘောတရားကိုဖြည့်ဖြောက်နိုင်တဲ့ကိခာဝိတရဏဝိတ္တိကိုဘေးမဲ့ပေးထားလို့ရှင်းလားဘယ်လိုမဆိုင်ဘူး။ဒါကြောင့်ကိခာဝိတရဏဝိတ္တိတန်တရားစင်ကြင်ခြင်းရဲ့အကြောင်းအကျိုးကိုနားလည်ရမယ်။နားလည်အောင်လည်းသင်ပေးရမယ်။နားလည်အောင်လည်းလေ့လာရမယ်။ကြောင်းသည်ပရိစ္ဆာအကျိုးသည်သမုဒ္ဒါပေါင်းလိုက်တော့ပရိစ္ဆာသမုဒ္ဒါ
ရှင်းနော်ဒါပရိသတ်သမုပ္ပါဒ်နားလည်ရင်တစ်မျိုးနဲ့ကောနိဗ္ဗာန်ရမှာရပါဘူးပရိသတ်သမုပ္ပါဒ်အသိဉာဏ်မပါနေဘဲနဲ့ကောနိဗ္ဗာန်ရမှာရပါဘူးရှင်းနော်ဒါကြောင့်မလို့ तू မပါလည်းပဲနိဗ္ဗာန်မရဘူး तू တစ်မျိုးနဲ့လည်းနိဗ္ဗာန်မရနိုင်သေးဘူးဆိုတော့ဒီနေရာမှာသဘောပေါက်ပါရှင်းလားရှင်းလားဘယ်နှချက်ရှိသွား၄ချက်ရှိသွားဘယ်နှချက်ရှိသွားပြီတော့စေတဝိတ္တိကတိလာဝိတ္တိစေတဝိတ္တိဒေတိဝိတ္တိကိင်္ဂာဝိတ္တနာဝိတ္တိနောက်တစ်ပဏ္ဏချက်ကြံ၃ချက်ကြံတဲ့၃ချက်တော့နတ်ပြန်မှဆက်ဟောကြတော့ကဲနိုင်စေသွားလို့တော်ကြအောင်ဆိုဗျာ